cuma ye sanaga ro di loka macam amu ro sana kama koro cuma utong ye cici mama tau ma lo cuma sana sih. Baca mulu le sur cuma ye payah kengah alumi jimya le payah sih dah. Hallelujah. Cuma ro payah kengah di sejawulaji tu kulong u panzen le payah. Tu ye nyanoga an obe alun biasong do payah. Tu ye tersuan lain suanga cuma ro loka jima. Shishi demi aya alung u cilian beli tu belau di tersuan lain le sura u cuma ro nyanar apa sih deh. Tu melong lain ne amu sura mishibu tu mpsisi lain ne aya sura mishiu. Eri payah ye sekan. Eri payah ye tadami lo gogo gogo kore cuma ro ha jima so payah deh. Atom biucan apa sih deh. Amin. Eh, cuma ro gogo taman lulu macam mana? Cuma ro gogo bapa macam naik bulu le macam mana? Cuma ro ha, payah kan? Atema, cima tu umur ego piu naik do duri pade. Epa orang sa kanji tau angin sakoma le dulu piore. Cuma ni tu payah. Dah poluga tu ye, epa atenoga lulu ego suitan pade suitan pade. Alang tu gua payah. One two three. Konya ni mati naik do. Kredo imit aku ti na le jeng alaga. Tenor di tersuan lain tu pun, payah kan? Ibu zong no mungkin si demian ni, ibu zong jawab mi aja, ngadi sudang le si, amen. Di mana cici ba, polu ye sudang apa le? Payah kan? Ibu zong no mungkin si demian ni, ibu zong poyan tu. Cuma rupanya alam ye sudang down bule, kalau cina ibu zong siapa, pel payah kan? Mimi pelu ibu zong siapa le? Kau lupa zonjin si demian ni, ani, jenuh ye teh mah zonjin ba, down bulah di sudang, cuma ru down leh si di sudang leh apa le, kau lupa jenuh kampji bi ba, jenuh kau down bi ba, tapi payah dekengah cuma ru ko, ane ngai SMJ yang kampji bi jenam, hobo, payah dekengah cuma ru ko, luntiau ni yau, tiau ni yau down bi jenam, hobo, payah dekengah cuma ru ko, ane ngai bi cimiau jenam, hobo, payah dekengah aloroga. Tu biasa macam mana ni? Cuma rugu biasa macam mana? Amin, Hallelujah. Enak piye aloro piade? Yesus Kristus piade ni jiu lari kama. Alam biasa macam tu piade ni jiu bawa tu hat tua la lupa sakit. Luar itu jiu kama. Taman lu mahu pusing hati de. Piade siya lari duman luar hat kama mizar. Tapi Yesus siya ni arai mah luar ya oh cecah ne. Yesus sihir ni arai mah luar ha mian jen cheese wane lajar eh, bacaan leh suruh tu bata melu mah hobi suruh ti dar eh tu, eh Yesus kudo piah ham ni jima tersenye kama, taman luar mah piu naik ni amur ego piu ke eh, nama elah kanari ulo ke eh, nara dulu ego cemas si eh, tera dulu ego semian hamiau si eh, nasu suere dulu ego lumiau si eh, tadi taman luar mah lom naik um, tapi to Yesus piah ga lom naik ni. Baca mulai tuha payah kencian ni lari tu, tuha payah kencian zonjun ni, zon no dua pih ni jiwa gua lari tu. Cuma ru Yesus, Yesus itu dalam ni ni kacuma ru ajar. Yesus itu dalam ni ni kama cuma ru koroh dulu buat mu, nanti nanti cuma ru ada pih naik mama hopu lu luar ni ajar. Yesus ye sebong tu bong lau, nanti cuma lom naik ya babi, hala. Tapi payah dikehye, aloroga Yesus Kristus biasong di ne ni, cuma rogo biasong di chena. Atu ye ultimate goal, tu ye cuma rogo apoma lojene panai pshade. Cuma rogo Yesus Kristus biasong di kedo miji boma biasong biro tuala poyan tu aloroshi de. Yesus atak ko cuma rogo atere ko pegi la tu tuaja. Yesus Kristus biasong chene, cuma rogo tu ye shema ko lalu yari duri pshade de. Hallelujah. Cuma ru kredo payah ha, kredo payah ye, piu bekeh ye aku, hebi orang sa kani tersay, engkau sakuan engkau sedem amniare. Yesus balu bekeh le, thojam ni agoro, Yesus ko kanaro diu do, kalaga apian, thod kempian senomu do, atta lantet juan, thojam, atta lantet juan, ngaro di, tan saya thana thedo, atwiro go ammi piu ye, asi ata mesi. Wanya do akuin sheet pin lagang, payagi eno go also do Ibrahim sheet pin lagang. Babi ule, cuma ru di Yesus ya atuero go ami piule, to tanshin ya thana ro the, payagi kaya atanshin zon thana ro the go wingwin ya do dure pilar. Yesus ya cuma ru go payagi bono re go wingwin bilaide, access wingyang tuala kuingo bilaide.
အသွေးတော်အဖြစ်သူ့ရဲ့အသေးခံခြင်းအဖြစ် hallelujah amen တမဲအဲ့ဒီအခွင့်အရေးကိုရတာကိုကျမတို့ကတစ်ခါလေးမှာဘာအတွက်ရလဲဆိုတော့မေ့နေတယ်အဲ့ဒီအခွင့်အရေးကိုရတာဟာကျမတို့ဖျားရဲ့အကြီးမြတ်ဆုံးသောဘုန်းတော်တွေကိုကျမတို့ဝင်ခွင့်ရတာ hallelujah အကြီးမြတ်ဆုံးသောဘုန်းတော်ထဲမှာကျမတို့နေထိုင်သွားလာခြင်းအဖြစ်ထိုဘုန်းတော်ဟာကျမတို့ပေါ်တက်ရောက်ပြီးအဲ့ဒီဘုန်းတော်ကိုကျမတို့ဟာလောကကိုတည်ဆောင်သွားနိုင်ဖို့ရန်အတွက်ဖြစ်တယ် wow မိတ်ဆွေမြင်လာတော့မသိဘူးကျမရဲ့အထဲထဲမှာဖျားကေဟာထုံမြလောက်ကြီးမားတဲ့အခွင့်အရေးကြီးကိုကျမတို့ကိုပေးထားတာဖြစ်တယ် ကျမတို့ကိုထုံမြလောက်ကြီးမားတဲ့ယူပါယုံကျမတို့ရဲ့အပေါ်မှာရှိတယ်ယေရှုပြည့်စုံတဲ့ကဲတော့ယေရှုရဲ့အသွေးတော်အပြင်ကျမတို့ကိုပြည့်စုံစေတယ်ယေရှုခရစ်တော်ရဲ့ ဝိညာဉ်တော်အပြင်သူ့ရဲ့အပေါ်မှာတည်ခဲ့တဲ့တန်ရှင်သောဝိညာဉ်တော်ကိုကျမတို့ရဲ့အပေါ်မှာသူဟာသွန်လောင်းပေးတယ်ဝိညာဉ်တော်ကို deposit အနေနဲ့စီရင်မဲ့ပေးုံနေတာမကောက်တန်ရှင်သောဝိညာဉ်တော်နဲ့ပြေဝါကြလို့လို့လေနှုတ်ကပတ်တော်ထဲမှာပြောထားတယ်100% ထိုဖျားသခင်ပြင်ဆင်ပေးထားတဲ့အမွေတော်ကိုကျမတို့တွေကမသိဘဲနဲ့ဖျားသခင်ပြည့်စုံခြင်းနဲ့ဖျားကကျမတို့ကိုပြည့်စုံစေခြင်းနဲ့ဆိုကျမတို့မသိဘဲနဲ့ထိုအရာကိုမဆန်ငတ်ဖဲနဲ့ကျမတို့လောကကြီးမှာအသက်ရှင်သွားမယ်ဆိုရင်တော့သိကိုနှမျောစရာကောင်းတယ်ညီကိုမောင်မတို့ဘာနဲ့တူလဲဆိုတော့ယေရှုရဲ့တည့်ရက်မှာ ဥပမာပေးတယ်လူတွေမြေလေးမျိုးနဲ့ပတ်သက်ပြီးတော့ဥပမာပေးတယ်မျိုးစေ့တွေကျဲလိုက်တယ်မြေမျိုးမျိုးပေါ်မှာကြာသွားတယ်အချို့မြေတွေကလမ်းမြေလိုပဲအချို့မြေတွေကတော့ကြောက်ပေါ်များတဲ့မြေလိုပဲအချို့မြေတွေကတော့စိုးပင်နေတဲ့ရှုပ်ရှစ်ခက်နေတဲ့မြေလိုနောက်ဆုံးမြေကတော့ကောင်းသောမြေလိုမြေလေးမျိုးပြောတယ် ဖယားဘက်ကအကောင်းဆုံးမျိုးစေ့ကိုကျေးတယ်ဖယားဘက်ကနေပေးတဲ့အရာအခွင့်အရေးကအကောင်းဆုံးဖယားဘက်ကပေးတဲ့အမွေကအကောင်းဆုံးတော့အမွေဖယားဘက်ကနေကျမတို့ရဲ့အသက်တာကိုပြင်ဆင်ပေးထားတဲ့အရာကအကောင်းဆုံးတော့အရာချီအကောင်းဆုံးတော့ချီးမြှောက်ချက်အကောင်းဆုံးတော့အသုံးပြုခြင်းတွေဖြစ်တယ်ဒါပေမဲ့လေမြေတွေကွာသွားတာနဲ့အမြလူတွေရဲ့အသက်တာလည်းကွာသွားလိမ့်မယ် ဒီကျမတို့ရဲ့အသက်တာကလမ်းမြေလိုပဲဖြစ်နေမယ်ဆိုရင်ရှုပ်ရှက်ခတ်ပြီလမ်းမြေကျမတို့လမ်းသွားဘူးတယ်မလားအဲကျမတို့မနက်မိုးလင်းအလုပ်သွားတဲ့လမ်းကျမတို့ shopping mall တွေဘာတွေသွားရင်သွားတဲ့လမ်းလမ်းတွေ့ဘူးတယ်အားလုံးနော်အလောက်တောင်ကြပြီမဲ့လေလမ်းတော့မှတ်မိသေးတယ်လို့ယုံကြည်ပါတယ်โอเคလမ်းအဲ့တော့ကျမတို့လမ်းကိုသွားလို့ရှိရင်လမ်းကမြင်းထဲမှာပဲဖြစ်နေလေရှုပ်ရှက်ခတ်ရှုပ်ရှက်
ပြောနေရမှာမျိုးစည်ရဲ့တွက်ကြမယ်ဆိုရင်အပင်ပေါက်နိုင်မလားပင်မပေါက်နိုင်ဘူးအချို့သောလူတွေရဲ့တက်တာမထဲမှာလဲရှုပ်ရှက်ခန့်နေဘဝထဲမှာဟိုရဒီအရာအားလုံးရောနှောပြီးတော့တွားနေဖယားသခင်ကိုဦးစားပေးတယ်ဆိုတဲ့အတ္တဓာမျိုးမရှိအဲ့ဒီခါဘာဖြစ်လဲအဲ့ဒီညီတဲမှာဖယားဘက်ကတော့ပေးတာပဲကြီးမားတဲ့သူရဲ့ဘုံတော့ဖယားဘက်ကတော့ပေးတာပဲ သူရဲ့ဖြစ်သက်ဆွမ်းနိုင်ခြင်းနေဖယားဘက်ကတော့ဘေးသိမ့်ခြင်းနေပေးခြင်းနာပဲဖယားဘက်ကတော့သူ့ရဲ့ချီးမြှောက်ခြင်းနေပေးခြင်းနာပဲဖယားဘက်ကတော့သူ့ရဲ့တကောတော့ပေးခြင်းနာပဲဒါပေမဲ့လေလူရဲ့နှလုံးသားကခက်ယူနိုင်လမ်းမြေလိုပဲဖြစ်တယ်အချို့သောမြေတဲ့ကြောက်မြေလိုပဲကြောက်မြေဆိုမာကြောနေတာမာကြောနေတဲ့ကြောက်တုံးပေါ်မှာဘေးအပင်မဆိုင်လို့မရပါဘူးညီကောင်မောင်တို့ဟုတ်လား ကြောက်တုံးပေါ်မှာပောက်တဲ့အပင်လေးတွေရှိပါတယ်ဒါပေမဲ့ရေညှိလေးတွေပဲပောက်လို့ရတယ်တူတူလေးပဲရှင်သန်မှုလည်းခဏလေးပဲပြီးရင်ပြောက်ဆုံးသွားတာပဲဒီလိုပဲ
Acho lure le, jump don't lo tat tam yo ma jo pi lo ayan kaung ma de, nalon da ayan ma de kha. Phaya thakin lo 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 mya. Phaya thakin ga pe chin ma de. Phaya thakin tru pye song chin ne. Tru ye tat ta paw ma lwa mo chin ma de. Da ba mai le ayan nalon da ma de kha phaya thakin lo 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 mya bya. Acho mye de ja lo su mye lo be. Su mye so ra lo logi Now, shed chin a canyare me. Don't cut it, get the nari jarre ma, behola. Ah, boy, yeah. Lonely Charlie, like Quim beat hearted, but wow. Get the nari go away. I don't say be at the shin at that. Najuisa, ome. Naho, yoga pianny did it. Naho, low are they piano, but having a same ones are they. Nah, the better not pishyama, who better not pishyama. Means we better not lure my she. Then get the now where I don't say be at the shimala. Payao, I don't say be at the shimala, so I wrote. ยุ้ยเฉยอะไรมั้ยปฏิณาเบรมะซ้อมมาบ่โหลูชิเนเตตุยปฏิณาอเมรันชิเนอยู่มาเวโอเคเออแต่แม้ดีซูเมยซื่อแต่ตะไอ้หลูမျိုးปฏิณาโกอายุไซบิตัชชินเนตะตะบวมมาปฏิณาริยะเวอะเยจีซงอาลองวะเวงาอลွတ်มุทาร์งาบวยะตั้วบะบิซื่อหลูမျိုးเลยไอ้หลูမျိုးตัตถามาเลยพะยากะเป้ชินเนตุยเป้ซงชินตุยบงหนอตุยตะซวนไนชิน ตุยเป้ซงเนี่ยบงหนอเรโกจมารุเยชูอะเปญวินคว้นเป้เดไอ้บงหนออาเปญจมารุโกเปลี่ยนเลยพี่โลกจี้โอ้อมุโรสร้างเสียจินเนดาใบแม้แลไม่สร้างနိုင်มุดาใบแม้น้องซ้องหีไอ้น้องซ้องหีอยู่จารุบลุต้องเลยชิมะเตยคร่เมคันจี้ซะต้องเงินชิมะอะชุโตเซโรดีก้องโดหมีไนจะทะเพ็ญอะซะต้องเซอะซะ ကောင်းသောမြေပေါ်မှာကြမယ်ဆိုရင်တော့တိုးပွားလိမ့်မယ်ဟွန်းဒါပေမဲ့တိုးပွားလာတော့မှအစင်စင်ရှိတယ်အစသုံးစေတိုးပွားတဲ့သူရှိတယ်အချို့လူတွေကောင်းသောမြေဖြစ်တယ်အထူးသဖြင့်ဒီနေ့မှာကြည်နေတဲ့လူတွေလို့ပေါ့အာမင်မိတ်ဆွေကောင်းသောမြေဖြစ်လိမ့်မယ်လို့ကျွန်မယုံတယ်အာမင်ပြောပါဦးဖျားသခင်မဆပါကျွန်တော်ကောင်းသောမြေဖြစ်ဖို့မဆပါအာမင်ဟာလေလုယာဒါပေမဲ့ကောင်းသောမြေထဲမှာတော့မှ ကွဲတော့ဟာတည်တယ်အစ60တိုးပွားတယ်လို့ချုပ်ရှိတယ်အစအချို့လူတွေအစ60တိုးပွားတယ်အချို့လူတွေကတော့100%တိုးပွားတယ်ဟာလေလုယာဟာလေလုယာအဲ့တော့မိတ်ဆွေတင်ကအစ30တိုးပွားတယ်သူလားအစ60တိုးပွားတယ်သူလားဓမ္မအစ100%တိုးပွားတယ်သူလားကျွန်မကတော့100% ကျမရဲ့ဘဝသက်တာလေးကိုဖျားသခင်ပေးလိုက်တဲ့အရာရာတိုင်းကို100% ရတယ်သူဖြစ်ချင်တယ် ဘယ်နှယောက် ဖြစ်ချင်လဲ ဘယ်နှယောက် 100% ရတယ်သူဖြစ်ချင်လဲ hallelujah ဖျားခင်တင်ကိုပို့ချင်တဲ့နေရာကိုရောက်တဲ့လူတနေ့မှာယေရှုကိုပြန်တွေ့တဲ့အခါမှာယေရှုကိုတော့ကျွန်တော်ကောင်းတော်တော့တိုက်လန်ခြင်းကိုပြုခဲ့ပြီးတော့ပန်းတုံးတိုင်ကိုကျွန်တော်ရောက်အောင်ပြေးခဲ့ပြီးကျွန်မရောက်အောင်ပြေးခဲ့ပြီးလို့ပြောနိုင်တယ်သူကျွန်မဖြစ်ချင်တယ် hallelujah hallelujah အဲ့တော့ဖျားဘက်ကမပေးတာမဟုတ်ဖျားဘက်ကမပေးချင်တာမဟုတ်ဘူးကျွန်မတို့ဘက်ကဘယ်လောက်ထိ so you mu a kaung da le jamaro bak ne a mya ji sign ne phaya ne be sign na ma hou bu a chho ya ri jamaro bwa tat da le ma ma ya la da phaya ma pe lo ma hou a chho ya ri jamaro ye atat da the ma boun ma tin sha da phaya boun ma tin sha da phaya a lou ma lou ni lo ma hou bu jamaro pyaung le bo lo ni lo jamaro ye atat da ga kaung ne mye phit bo lo lo kaung ne mye the ma da ma a sa ta ya တော့ဘွားနိုင်တဲ့ကောင်းတဲ့မြေမျိုးဖြစ်ဖို့ရန်အတွက်လူနေလို့ဖြစ်တယ်ဖခင်ကပေးခြင်းမိမဲ့ကိုယ့်ဘက်ကလက်ခံနိုင်အောင်မှာပဲအကိုဘက်ကနေလက်မခံနိုင်ဘူးဆိုရင်ကိုယ့်ဘက်ကနေဖခင်သခင်ပေးတဲ့အရာတွေကိုလိုချင်တဲ့နှလုံးသားမရှိဘူးဆိုရင်ဖခင်ကတော့ပေးခြင်းတယ်သူရဲ့ဘုန်းတော်နဲ့လွှမ်းခြုံပေးခြင်းတယ် hallelujah Hallelujah, tu ye ji myet de boun naw, thu boun naw de ma ba ma so phit nai ne. Anayoga ngain chin ni tu ye boun naw de ma phit nai ne. Phaya ye boun naw sa ba le ti la. Phaya ye phit chin. Phaya ye myet maw daw ko pyo da. Phaya ye boun ne phaya ye phit chin khwe lo mya. Phaya ye phit chin ha tin ne chuma ye apo ma tu ka lwan chong pe chin da. Chuma Sara ye be ma hou daw be ne phaya thakin ga tu ye almighty god ye glory ne lwan chong pe chin da. ဒါမဲ့ကျမတို့အဲ့ဒါလက်မခံဘူးဆိုရင်အဲ့ဒီအရာကိုကျမတို့ကစာငတ်ရမယ်စာလောကရဲ့အရာတိတ်တိတ်လေးတွေကိုသွားပြီးစာငတ်နေမယ်ဆိုရင်ကျမတို့အဲ့ဒီအရာကိုစာငတ်မယ်အစာနာမည်ကြီးခြင်းတွေကိုစာငတ်နေမယ်ဆိုရင်
ကျမတို့ရာကိုစာငတ်မဲ့စာလူတွေရဲ့ချင်းမြောက်မှုတွေကိုစာငတ်နေမဲ့ဆိုရင်ကျမတို့ရာတွေစာငတ်မဲ့စာအိမ်တွေကားတွေရွှေတွေငွေတွေကိုပဲစာငတ်နေမဲ့ဆိုရင်ကျမတို့ရာကိုစာငတ်ရမဲ့အစာဖရားရဲ့ဘုန်းကိုစာငတ်ရမဲ့အစာလောကအရာတွေကိုပဲတတ်မှတ်နေလောကလူတွေကိုပဲတတ်မှတ်နေတယ်ဆိုရင်ဖရားတို့ပေးနေတာပဲဒါပေမဲ့ကျမတို့မလက်မခံနိုင်တာဖရားလည်းဘယ်လိုပေးမလဲ ကိုလက်မခံနိုင်ဘူးဖြစ်တယ်အာမင်အဖေရောအပြစ်တင်မစောပါနဲ့စကားလုံးစဉ်းစားကြည့်ပါကျမတို့ရဲ့အသက်တာမှာဖျားပေးတဲ့ယာတွေကိုတကယ်စုပ်ယူနိုင်မှုအကောင်းတဲ့အသက်တာဖြစ်ရလားကောင်းနေမြင်ဖြစ်နေအောင်မအစ60ပဲငါစုပ်ယူလာလားငါမို့ငါအစ60လောက်ပဲသူများလောက်တော့ငါမစိုးဒါပေမဲ့တဝက်ပဲ60ဆိုတာ ဒါမှမဟုတ်သင်ကအစတရားစုပ်ယူနိုင်တဲ့အသက်တာလားဖခင်ရဲ့တခင်ကျွန်တော်ကိုမဆပါကျွန်တော်အစတရားစုပ်ယူနိုင်တဲ့သူဖြစ်စေပါဟာလေလုယာဟာလေလုယာအာမင်ကျမတို့တကယ်ဆုတောင်းတယ်ကိုရောကျမတို့ကိုရောပေးခြင်းနဲ့အရာအလုံးယေရှုခရစ်အပြင်ကျမတို့ကိုရောပေးထားတဲ့အရာအလုံးစုပ်ယူနိုင်တဲ့အသက်တာကိုရောပြည့်စုံတကယ်သူပြည့်စုံသောအသက်တာကျွန်တော်ကိုဖြစ်စေပါအာမင်ဟာလေလုယာအာမင်အဲ့တော့ကျမတို့ဒ
သလားဖယားတကယ်လှုပ်ချင်တဲ့အရာအကြီးကြီးတွေရှိတယ်ထို့အရာဟိုတကယ်ပဲဆာငတ်လားကျမတို့မှာယူပါယုံကြီးကြီးမားမားတကယ်ရှိလားဖယားတကယ်လှုပ်နိုင်တာအကြီးကြီးပဲဒါပေမဲ့သင်ရပါတယ်အခုဘဝလေးလဲအဆင်ပြေနေတာပဲစင်မပြေဘူးကျမအခုကျမအသိတော်ရှိတယ်အမှုတော်ဆောင်နေတယ်တတ်နိုင်သမျှကိုယ်စွန်းညံစွန်းအစွမ်းသတိရှိသမျှနဲ့ဖရာသခင်ကိုချစ်တယ်ဖရာသခင်တို့အကောင်းဆုံးလုပ်တယ်ဒါပေမဲ့ဆွေကျမယူပါယုံတလောက်ပဲမဟုတ်ချို့လူတွေဟာဒီလောက်သာလုံနိုင်နေဆိုတော့အရင်ဂုံယူတယ်ကျမကတော့ဖရာသခင်နေ့တိုင်းပြောတယ်ကိုတော့ကျမဘာမှမလုပ်ရသေးဘူးကျမအခုလုံနေတဲ့အရာတွေကတည်တည်လေးတွေကိုတော့လုံနိုင်တာနဲ့ရှင်ကျမအခုလုံနေတာဘာမှမဟုတ်သေးဘူးကျမစာငတ်သေးတယ်ကိုတော့ကျမကိုထပ်ပြီးတော့အသုံးပြုပါကိုရောကျမတက်ပြီးတော့ချဲ့ပေးပါကျမကိုကိုရောရဲ့ဘုံနဲ့ဖြစ်ပေးပါကိုရောဘုံကိုလောကပြသနိုင်မှုဖြစ်စေပါကျမတို့နိုင်ငံလူတွေခရစ်တော်မသိသေးတဲ့သူတွေများစွာရှိသေးတယ်ကမ္ဘာကြီးမှာခရစ်တော်ကိုမသိသေးတဲ့နိုင်ငံတွေများစွာရှိသေးတယ်ခရစ်တော်ဆိုရင်နာမည်ကိုတော့မကြားရသေးတဲ့နိုင်ငံတွေအများကြီးရှိသေးတယ်ကိုရောတွေအတွက်ကျွန်တော်ကိုသုံးပါကျမမရောက်ဖူးသေးတဲ့နိုင်ငံတွေအများကြီးရှိသေးတယ်အဲ့ဒီနိုင်ငံတွေကိုသွားပြီးတော့အမှုတော်ဆောင်ချင်သေးတယ်အဲ့ဒီကသွားပြီး shopping ထွက်ချင်တာမို့အဲ့ဒီကကိုသွားပြီးတော့အမှုတော်ဆောင်ချင်တာခရစ်တော်ရဲ့ကောင်းမြတ်ကြောင်းကိုလောကတစ်ခွင်လုံးကိုပြောထားတဲ့အတိုင်းပဲမြေကြီးစွန့်နိုင်အောင်ငါပို့မယ်လို့ပြောထားတဲ့အတိုင်းမြေကြီးစွန့်နိုင်အောင်ကျမသွားဖို့လိုနေသေးတယ်အဲ့ကျမတို့ကအခုရှိနေရလေးတွေမှာရောင်ရဲကျေနပ်အားရပြီးတော့နေဖို့ရန်တော့မဟုတ်ဘူးဖြစ်တယ်။ယူပါယုံကြီးကြီးမားမားရှိဖို့လိုတယ်။ဖခင်ကကျွန်တော်ကိုကြီးမားစွာအသုံးပြုပါလို့ကျွန်တော်တို့ဆက်ကပ်ဖို့လိုတယ်။ကိုရောကျွန်တော်ကိုထပ်ပြီးတော့ဗိတ်သိပ်ပါလို့ဆက်ကပ်ဖို့လိုအပ်တယ်။အာမင်။ဟာလေလုယ။ဖခင်ကကျွန်တော်ကိုညီကြီးပေါ်မှာထားတာ။ဒီလိုဆုတောင်းခိုင်းတဲ့ယေရှုက။ကောင်းကင်ဘုံနဲ့ရှိတော်မူသောကျွန်တော်တို့အဖ။ကိုရိနာမတော်အားယိုသိလေးမျက်ချင်းရှိပါစေသော။နိုင်ငံတော်တီထောင်ပါစေတော့ဖခင်ရဲ့နိုင်ငံတော်မြေကြီးပေါ်မှာတီထောင်ဖို့ရန်အတွက်ဆုတောင်းခိုင်းတယ်ဖခင်နိုင်ငံတော်တီထောင်လဲဆိုပါလေဖခင်ရဲ့အုပ်ချုပ်ခြင်းဖခင်ရဲ့လွှမ်းမိုးခြင်းနဲ့မြေကြီးပေါ်မှာလွှမ်းမိုးခြင်းရှိဖို့ဒါတွေကျွန်တော်တို့သက်ရှင်ခြင်းကဖခင်သခင်ရဲ့နိုင်ငံတော်တီထောင်လာဖို့ဖြစ်မယ်အလိုလိုဒီကောင်းရင်ဘုံနဲ့ပြည့်စုံတကယ်တော့မြေကြီးပေါ်မှာပြည့်စုံပါစေတော့မြေကြီးပေါ်မှာဖခင်ရဲ့ပြည့်စုံခြင်းဖခင်ရဲ့လှပခြင်းဖခင်ရဲ့ကောင်းမြတ်ခြင်းတွေဖခင်တကယ်ဖြည့်ပေးခြင်းတာအလိုတော်ဖခင်ရဲ့လိုတော်ကဘာလဲလူတွေကြမ်းမာဖို့ဖြစ်တယ်ဖခင်ရဲ့လိုတော်ကဘာလဲလူတိုင်းခရစ်တော်ကိုသိပြီးတော့တမန်တော်ကိုသိပြီးကယ်တင်ခြင်းတို့ရောက်ဖို့ဖခင်တကယ်အလိုတော်ရှိတယ်အာမင်ဒီအရာတွေကဖခင်ရဲ့အလိုတော်ဒါတွေနဲ့ဖခင်ဖြည့်ပေးခြင်းတာအဲ့ကျွန်တော်တို့ကဘာပြတ်မလဲဒီအရာတွေကိုတောင်းရမယ်ဒါကကျွန်တော်ရဲ့စာငတ်မှုဖြစ်ရမယ်ပြောပါဦးငါရဲ့စာငတ်မှုကဖခင်ရဲ့စာငတ်မှုနဲ့အတူတူပဲဖြစ်ရမယ်အာမင်အဲ့ဖခင်ကကျွန်တော်တို့ကိုမြေကြီးပေါ်မှာသူ့ဘုံပွင့်ခြင်းနဲ့ဒီအရာကိုစာငတ်မလားဒီအရာကိုစာငတ်တဲ့သူဖြစ်ရင်သူကျွန်တော်တို့နဲ့အလုပ်လုပ်လို့ရပြီဖြစ်တယ်ဖခင်ကဝိညာဉ်တော်ကိုမလိုချင်တဲ့သူတွေကိုမပေးပါဘူး။တန်ရှင်တော်ဝိညာဉ်တော်ကိုမလိုချင်တဲ့သူစီပုံမှာရောင်ပြီးတော့လည်းရောက်သွားမှာမဟုတ်ဘူး။တမန်တော်ဝိထုခန်းကြီးနှစ်မှာအထက်ခန်းမှာတန်ရှင်တော်ဝိညာဉ်တော်ဆင်းသက်တဲ့အခါဆူတောင်းနေတဲ့လူ120ပုံမှာပဲဆင်းသက်ပါတယ်။အ
ain't I'm a labby to young lane, young lare do, but my young beer on the center bar. When you know, but do rape on my way center. When you know, sang at a do rape on my way center. Then she know, when you know, ha, young beer, masang at a lure bomb to have out. Dillo way, tomorrow too was sang at a new lure. Though tomorrow sang at the die, though tomorrow will pay baby. Payan again, I don't do McKenzie lure, a dim a dome, ma'am. That's how tomorrow my gunny. ကိုရောကျွန်တော်ကတော့မလို့စက်ကပ်ဖို့လို့ရပေးထွက်ထိုင်နေပြီဖခင်ကငါ့ကိုရောင်ပြီးတုံးသွားလေဆိုတဲ့လူရှိလားမရှိပါဘူးကျမတို့အဲ့လိုမျိုးအဲ့လိုမျိုးတက်တာတွေမှာကျမရောက်ခဲ့တာမဟုတ်ဘူးဖခင်ကကျမကိုခေါ်တဲ့အခါမှာကျမဟုတ်ကဲ့ကိုရောကျွန်တော်ကျမစက်ကပ်မယ်ဆိုပြီးတော့စက်ကပ်ခဲ့တယ်ဖခင်ကလည်းဒီတော့ကြောင့်အသုံးပြုတာဖြစ်တယ်ဖခင်အသုံးချင်ပါလေလူတိုင်းကိုခေါ်ပါလေဒါပေမ
sana mesti le lulu le tau mama hoba. Di ni bapa jangan cuma dah pion ni ale. Ayah ayah dah ha. Cuma ru bagani sangat puru lulu. Payah cuma ru buah tak dah he ma lulu la buian tu. Cuma ru bagani sangat puru lulu. Payah ni kau sangat puru lulu. Payah ye bau mu sangat puru lulu. Payah ye cimnya cing ha ten buah tak dah he ma lulu la buian tu sangat puru lulu. Ye ku buah ni next level gua tua jam. They do people lore. Payan get them glory to glory. Born of the Bamadi, the Bado, Kubian people, ya, and the Sanashi boy, and the lore. Hallelujah. I'm a sang up for lore. I'm a sang a chinsuraga. Alagani, you know, Yala, mamma, hopu. The Lubiore, Mate Krim, can you not get chama? Hunger ne patabi. Sang a chin a patabi. Okay, so by Sani, you know. Abang le, alu piya semalih, no, alu piya ni tan horror abe, ah tan biru pure abe, no, ah orang arwah bahisan, okay bahisan itu kau ni, dah tempo nale dua lima, amen, okay, thamai uci matua bane, piang lava, nogo berdoa si lava, amen, nogo berdoa pobi ro sangai ya, amen, siapa dah kau mengkaji, ngah, angin caw ma, piang macam parami go sangat kemudo duro di, mengalah si jai. Ajau muka todu lo di wapio cendo yau ya jalada. Okay, di ni ama payah ni kengah, bahpio le. Sangat di duga wapio me lupio. Tahu yang tempoh kah masari lua, bi zongjin kanzayam lah buah ma, abi wayam lah. Di ni wapio le suraga, di ni apa payah me English satisfy lo kor, satisfy suraga li long wap bi le tiya. Sangat desu ye, apa je pih kaya me. Masangat pusu ye no, di time ni leh me. Tapi buat apa je yang jela, payah kongji apa je yang jela. Payah atom biola apa je awak kan jela. Hololo di lolo amuros amlo ne, payah ada loin dekelo, hallelujah. Amin, payah ada atasnya dekai atasnya. Go go credit on now lai lo biola dekai lai. Hololo di lolo amlo ne, amin. Aduh, apa je awak biola. Alu alu apa je lojen eh so ye, kau ni apa je lojen eh, piye bau nolai matua lajen eh, piye apa itu itu umpiu rapi awa lojen eh so ye, apa piye amle, sangat kemoya me, sangat musia me, kau ye ada darah ma sangat musima be ya me, alu sangat musuraga, kau berkani piro sabiu poro lore. Sangamu balo luria mesi jala le. Sangamu baca mulu kau itu dari ma piau sol ni la le. Wah biojengan ro piapi ma. Mesi sangamu a kau baca ni sabiu a ma. Hola, kau baca ni sabiu ye piapa ga pila me. Tapi mesi sayang piapi mula, ma bebu. Okay, siapa no? Terlalu si siapa lo yongji le. Okay, aro cuma lo ga balo mesi ala le dah sol ye. Tapi lo wuni ye a ma sangamu mesi ala. Lumai yang biasa ada deh, hola. Cuma le asal show ni deh, ya lihat asal show ni deh. Kau, tapi cuma biasa ada deh. Asal show ni cuma biasa apa? Okay, asal show lu biasa masalah orang luar mesti utan apa, no? Okay, bahasa asal ni so, atas seni lu le, no? Luar atas seni ye sangat ada. Di luar, wni ye amal itu atas seni sangat ada. Tapi dengan atas seni aku buat so ye masalah. Acho luri, payah ni betul bi masalah la, tengjau siakang. Bahasa macam tu, tu orang wenyi ya tini lupa dah.
Ali tira ga kau ni matu ada wujud tira mew pura mubnoha dia ni pia tama hodo lo, alah kedengen show no, alah mew ni mahu bu kedengen mew show no, kredo ya bibi zat dia thawra tak ku ya le, dia ham thawra tak ku ya pira le kau ni no tua mati cara, tapi me dia ham niji mana ni leh cima wujud ya pia ni asat tu pia piro ni nai ne, alah wujud ya tira, alah wujud ya tira ka bahasa saro. Bahaya sahro le, loka ayari bahaya sahro. Payah ni betul ibam cincin zai mishiyo. Payah bung orang mana nejin zai mishiyo. Payah ni tapi lo pih pih boleh melucuno. Payah ni cima zat atom pih boleh memiolino. Eh ada memiolino mesa. Bahama mudah titi kuku loka ayari betul memiolino. Eh bahaya lo le, wni iya ma, tini le tu jam pih de. Tini le mata iu tua biro, yaji ba, pada cahlo yaji. Lomah mata lau sih cah, tu lomah doa macam budu. Bajang mulu le, tini lo le. Tu tuh apa itu entertainment cuit cilem ya ro, tu bayi sahdi lah, nzaru bu, acuh luar ikhaya ni, punya ya tini le kham, pelau dia ho, tu deh piu piu mati ro dua, cizan le mati ro, punya nori tu lang beya luar le, hobe beya luar le, dah metu lama mati u, bajang mulu le, punya ya ma, masang ngatau lupa de. Cuma zara, atau entah lau, aje ini hole, no? Tu nari mewemu, tiba kau mewi, tiba kau lebih entah doa. Kau yang dia lebih entah doa, no? Pasal mana le? Wenye iya mah, tadi doa lu, mesui. Agaklo terlalu cini masih ni esui. Tapi siapa wenye lo terlalu mazah pasi. Dah iya ane miare cini pade. Pasal mana le? Sebenarnya sangat mumbisir doa. Payah siapa bapa laro mampu. Payah kan siapa lari yari ha sangat cinci le duri si gobe payah kan lara pade. Ame. Tapi luar ya baca mulu masalah le. Jangan cuma ya tertarik mah, siapa siari mialu, jampi ari mialu, dokari mialu, mita azubya tanari mialu, holuwa jono holu biolu, eri luwa jono gu jantui lu, setia sulu, tengenya makang lu, yisa ga piatua lu, mema ga thake lu, satu pihon cuma ruah, piat tanari jang lu biodat, piat tanari jang, ngah siapa biro, heam sangat lu. Alu cabul lah, pernah cabul lah. Alu tu yang labi yang pun alu pernah cabul lah. Ah, no, hulu ni semua pelu jono pihak ni orang cengi ujian saya masih lo. Jono cuma tiga sahri mah, ayah saya leh jadual eh. Tuh cipi lo pihak jangan orang lajen saya masih lo bu. Facebook pun orang mah pihak jangan orang touchin saya masih lo tu je. Hele, pernah alam yo kan cabul leh ramai tu, no, tu yang web biar mau deh biar apa, hallelujah. Amin. Eh, lu mahu kencan ni luar sini deh. Tapi masih di lah. Cuma ni tu jangan salah ni mah. Lila si cene. Hei, saya negari jangan kini lazan ni mah. Ye cuma lila si cene so ye. Seriously, tu mesti jangan salah pasi cene. Cuma ni jangan mat haba. Baca mulu so ayah ye cili lupa deh. Hei, saya lazan ni ka. Mesia cua lah me jangan Prophet Hei saya jodoh biro Prophet Bill. Itu ka Prophet Bill ka Mesia ye lakonario, popular. Mesti ya hajual lain belum pih melay sura. Rasa cuma ni tu, ngetikan ni leu payah. Ngetikan ni tunggal ro, mesti ya lakna leya le mesti ya lakna. Dalam cuma adika jenis na, nama leu pih de, ngai leu pih de. Dalam tikan ni cuma sah pasi jenah. Alang dua jia. Ngah tau mado, ngah jonye, ngah nitem ni noya, ngah yue che do dugo cishu lo. Thodoi ponai ngah wenyengu ngah tizemi, thodoi lu amnyomyo ro gote ya pelemi. Oh hechen, cue jo jengu mabiumu. Jiba, ye Mesia lakukan apa le? Tuh apa mahu ni no delay me, luar itu tiada pele me. Yesus awal dah lari kalau luar itu tiada pele. Yesus oh he cincu itu orang itu mampu bu. Yesus doa asalnya Yesus mah mesti bu. Langkah ni tuh aja, atau aku berdua mah macazi ya. Nenek leh si tu cubing aku macho. Atau tadi tu misa aku mata. Yesus lari kama dilo pungzan le lari. Tiada di mian cincu yang ni aja si yang leh me. Mereka mau mati yaro, mau mati zemi, tuan, apa yo, selain mati ya, tu itu ya gule, terjun tenangan daru di, nyole jalan ni, terjun tenangan daru tu, piu apa mesuhi, terbahan piu daru piu lah, di itu rela lumiu mahu penit, terbahan piu daru beli tu itu ya nyole ya le, tapi di mana, ayah saya mencari kau ni ya kapal yang ni lima, mereka mau mati yaro, mau mati zemi tuan. Amyo selain mempunyai Yesus dimiliki bawa luar itu kaitan luar itu pihon biru kamera tan mampu
nine machin to ha alemio boo, say lame a piapulo bure. He should meji lare a kama. Say mapiasia, say piasiari, but twig hialo, mahobabu. Say piasiari, he should twig hiara boy, Nico Mamaro. Hola, the one yimbere lure, the one gayere lure, parishere, gender bogdo gore, zedu gayere, yepro he mene, the chain of the Nalisha. Hari bil lure ya leto pio dire, ah, tangaro yua lumala. Yeshu a bamulule, marring in a little soke de dube, through marring a roti, tunya marring a roti, to ye, but winching a luring a roti jarabe. So be yeshu a ten day lure la shee. Yeshu a tapo yan to shar and lure la shee, chow don't want yeshu to don't chabo lo de lure la shee de. Mammy lan yego man maro. Naso ye, like bido, chain chow chine, chow yare. Naso ye, three sound chine, chow yare. Yeshu ha. Nijibuma at the Shenekama. Ayozia, Johnny. But twig hello, Mamma Hoda. Yeshu Mijima at the Sheneka. Ayozia, twig hair. Say Pesiari, twig hair. The loud sore carani lamb would to shout yare. Mashaukin yama, Balauti Ayole, Balauti Say Pesia calmly, Niam Jiba Mizirema, Balauti Dama delay a chant andle. Tabi may Yeshu a Bama Pipurele, Amyo. Yeshu a Bamure, same a Piapu. Then Yeshu it, Tadami, Yeshu ne. A do do at the shine dure. Tomorrow at the chain long ayo, chain long as yet, chain long sapien needed, so not cuckoo of money repeat. Ame. Ame. Hallelujah, cholure. Yeshu joma the lumule tomorrow majon yabo. Yeshu lo kakera in majon yabo, the me, apien nida. Pablo apiat. Look down, ma bedu name on my tree yellow. Hm? Eric is aline, apias yala. Oh, Yeshu or Anna bao. Ame, Yeshuga, Kakere Yari, Joyame, Meshia, and Lekana Bale, Ameo Tabu, Say Le Mapietapu, Tajamolo Tugo, Luriga, to join the Nang and Naro di, Nyolin Jalimi. Ameo Samapiade Lua, Lure, Nyolin Jen Kayare Lupiade, Hallelujah. Then a Lure over the Chelum Nyolin Ere Lula, the more Lure thing of Nyolin Are Dula. You ever? Jamaro. จม้าก็จม้าโหลูริเหมี่ยวเล่นน่ะเวลูจินเนี่ยจม้าลูริไล่เหมี่ยวพี่รองเอาบดุเมียอาเป้มะเลยงาเมียบดุว่าเมียจินน่ะย่องเย้ซีมะเลยโตไล่เหมี่ยวอะไรลูรอจม้ามาผิดชินฮาเลลูยาจม้าเนี่ยดูวินคัมมางาโหลูริอ่ะเหมี่ยวอ่ะเมงาเวงาลูริเหมี่ยวอะไรดูไม่เข้าอูอาเมชูลูอ่ะตะซงเดียวก็ตรุก็อเมอาเป้บ่เหมี่ยวเล่นน่ะเสมาซาราเลยดินี่เตียโหราเนาะงารู้สู้เนราอีเวซะกระเดะอ่ะนี่พี่รองารู้อาเป้อ่ะเมซะนอๆๆๆๆ พยาธิแกจม้าอนุกบัดดอเทมาเปียวท่าเตงอุเตยอลกาเตเนาะซ้อมมาโอวาระเปียชินเนี่ยอาเมนะเมว่าซ้อมมาโอวาระเปียอาเมซะซ้อมมาอาเมอาเมฮาเลลูยาเออเนาะจม้ารู้ตะเฉิงลงอาเปียดาเวลูจินลงไม่อยากบุจม้ารู้ว่าตะซงเดียวก็กูอาเปนี่ตะเต้ตะเฉิงลงเนาะปูตุตุเลยโซบิรอเนาะฉ่อดาเปลูชินน่ะ โอ้ซอรี่ซอรี่ซอรี่ซอบิรอเนาะลูเรตะเฉิงลงโกเวฉ่อบิรอเคดีมาอฉ่อคันน่ะบะเนี่ยเอาใจเลยอฉิงๆฉ่อดาเปตะเฉิงลงลูชินเลยโซเรลูบะเนี่ยเอาชีเลยโอเคนองได้ยะบาพยาธิคันอ่ะเตออฉิงๆซีอ่ะนี่บิรอตะเฉิงลงอาเป้หมู่เหมี่ยวเล่นไข่น่ะหมดตู้ซีอ่ะนี่เวเหมี่ยวเล่นไข่อาเมอะจม้ารู้ว่าอาลิโอเซ่เป็ดโหดิโลမျိုးจม้ารู้ผิดนี่เลยโซยินเนาะจม้ารู้สางัดหน่อยมาบ่ฮู้สางัดหมู่บาโลไม่ชีเลยฉั
ူကိုယေရှုကယေရှုရဲ့ပုံစံအောင်ပြောထားတယ်ဟေရှာအခန်းကြီး42အငယ်73မှာယေရှုကဘယ်လိုမျိုးလဲထာဝရဘုရားသည်သူရဲ့ကဲ့သို့ကြွ၍စစ်သူရဲ့ကဲ့သို့ကိုစိတ်ကိုနှိုးဆော်တော်မူလိမ့်မည်အော်ဟစ်ကြွေးကြော်၍ယန္တူတို့သည်သူတစ်ဖက်၌အားထုတ်တော်မူလိမ့်မည် sorry ယန္တူတို့တစ်ဖက်၌အားထုတ်တော်မူလိမ့်မည်အာမင်အဲ့ဘာမရလဲထာဝရဘုရားဟာအားလျော်စိတ်ပြတ်မှုမရှိဘူးထာဝရဘုရားဟာအားလျော်စိတ်ပြတ်မယ်အစားသူရဲ့ကဲ့သို့ထွက်ကြွတယ်ထာဝရဘုရားသူရဲ့ကဲ့သို့ warrior ကဲ့သို့စစ်သူကြီးကဲ့သို့ထွက်ကြွရတယ်။အဲ့ဒါဟာကျမတို့ကိုဖျားကအသက်ရှင်စေခြင်းနဲ့ဘဝမျိုးဖြစ်တယ်။ကျမတို့ကိုဘာမဆိုအားငယ်ဘာမဆိုစိတ်တကြဘာမဆိုကျွန်တော်ကိုတလို့ခံစားချက်တွေမကောင်းဘူးအဲ့လိုမျိုးတွားတာမျိုးမလို့ချင်းဖျားတဲ့စစ်သူရဲကဲ့သို့ထွက်ကြွစေခြင်းနဲ့စစ်သူရဲတွေကတာမန်အရာလေးတွေတော့ဂရုကိုမစိုက်ဘူးဖြစ်တယ်။စစ်သူရဲတွေဒါနည်းနည်းထိတော်ပြီးအိမ်ပြန်တော့မယ်ဆိုတာမျိုးမရှိဘူး
ချိန်မှမှအဆွဲပေါက်လို့အိမ်ပြန်သွားတာမျိုးမရှိဘူးစစ်သူရဲတွေတယောက်နဲ့တယောက်နော်စကားပြောစကနာထိုးလိုက်လို့စစ်မတိုက်တော့ပဲအိမ်ပြန်သွားတယ်ဆိုတာမရှိဘူးအမှုတော်ဆောင်တွေပဲရှိရမဟုတ်ပါဘူးเนาะအဲယုံကြည်သူတွေမဟုတ်ပါဘူးယုံကြည်သူတွေမှမရှိဘူးเนาะစိတ်မကောက်တတ်ဘူးဟုတ်လားအဲစိတ်မနာတတ်ဘူးစစ်သူရဲတွေကအဲ့လိုမျိုးစိတ်မကောက်ဘူးစိတ်လည်းမနာဘူးဒါနေနေထိတာလောက်ဟိုးနဲ့နေတဲ့နေရာမှာထိရအောင်မှဆက်ပြီးတော့ရွရွချွန်းချွန်းလုံနေတာဖြစ်တယ်သာရဖရားကအဲ့ဒါလိုထွက်ကြွတယ်တင်းနေကျမတို့ရောကျမတို့ရဲ့ပြဿနာဆိုတဲ့အရာတွေကိုစစ်သူကြီးတွေကိုသွားပြောပြရင်စစ်သူကြီးတွေဘယ်လိုများနေမလဲမသိဘူးเนาะဘာပြောမလဲမသိလာနုမနေနဲ့လို့ပြောရင်ပြောမှာဘာဒီလာနုနေရလဲအိမ်ထဲမှာနေရတာအထီးကျန်လို့ဟေးဆိုတာမျိုးဘာဒီလာနုနေရလဲလို့ပြောမှာစစ်သူကြီးတွေစစ်သူကြီးနှလုံးသားမျိုးရှိပါဟာလေလုယာပြောပါငါစစ်သူကြီးလို့နှလုံးသားမျိုးရှိရမယ်အာမင်ဘေးပြဿနာကမှငါကိုမလဲချနိုင်ဘူးကျမပြဿနာနဲ့ကြုံတဲ့အခါခက်ခဲနေကြုံတဲ့အခါကျမအများနဲ့ပြောလို့ရှိရစကားပါလေပြဿနာနင်းမဲခံနိုင်ရင်ရှိမလားငါပဲခံနိုင်ရင်ရှိမလားကြည့်ကြသေးတာပေါ့ကြည့်ရဲကျမအမြဲတမ်းကျမပဲသူ့ထက်ပိုပြီးခံနိုင်ရှိရပြဿနာကျမဘုရားတွေအမြဲထွက်ထွက်သွားတယ်ဟာလေလုယာဘာဖြစ်လို့လဲဆိုကျမအမြဲတမ်းသူ့ထက်ပိုပြီးခံနိုင်ရှိပြီးကြံကြံခဲ့လို့ဖြစ်တယ်ပြဿနာကြုံရတိုင်းသွားပါပြီစိတ်ညစ်လိုက်တာဒုက္ခရောက်တော့မှာပဲပြဿနာပါပဲဆိုပြီးတော့တွေးနေမယ်ဆိုစစ်သူရဲကဲတဲ့ mindset ရှိပါငါဒီပြဿနာငါကြုံနိုင်အောင်မယ်ပြဿနာငါဖယ်ရှားမယ်ရန်သူတွေကငါတိုက်ပွဲဝင်မယ်ငါရန်သူတွေကငါအောင်မြင်မယ်အောင်မြင်အောင်ငါတိုက်မယ်ယေရှုခရစ်တော်နဲ့အတူတူဟာလေလုယာထာဝရဘုရားကစစ်သူရဲ့ဖြစ်တယ်ငါယေရှုကနေကြွပြီးတော့ငါအတွက်တိုက်ပေးမယ်အာမင်အဲ့လိုမျိုးဖြစ်ဖို့အတွက်ထာဝရဘုရားဘာလုပ်လဲခုနကကျမ်းပိုက်ပြန်ကြည့်ပါဟေရှာ42:3မှာစစ်သူရဲ့ကဲ့သို့ကိုယ်စိတ်ကိုကိုယ်နှိုးဆော်တော်မူလိမ့်မည်ဘာလုပ်ရမလဲကိုယ့်ရဲ့စိတ်ကိုကိုယ်နှိုးဆော်ရမယ်ဟာလေလုယာကျမတို့ကသာရဖရားတော်မှာသူ့စိတ်ကိုသူနှိုးစော်ဖို့လိုတယ်ဆိုကျမတို့လည်းကိုယ့်ကိုယ်ကိုနှိုးစော်ဖို့လိုတယ်မဟုတ်ဘူးလားအာမင်ဖရားသခင်ကသူ့ရဲ့ zeal ကို stir up လုပ်တယ်တဲ့ဖရားသခင်ကသာအကယ်လို့နော်လှုပ်ချင်စိတ်မရှိတဲ့ဖရားဖြစ်မယ်ဆိုရင်ကျမတို့အားလုံးဒုက္ခရောက်သွားမယ်နော်ဖရားသခင်ကကျမတို့လိုမျိုးဒီနေ့ငါတရားဟုတ်ချက်နားထောင်ချင်စိတ်မရှိလို့နားမထောင်ဘူးဆိုရင်ဖရားသခင်ကအဲ့လိုစိတ်ရှိမယ်ဆိုရင်ကျမတို့မနှက်ပြန်နေမထွက်လာဘူးမနက်ဖြန်ကြရင်ကျမတို့ကဘာကြီးကိုဖရာသခင်ဟိုးလောက်ထားဖို့ကြိုင်ထားဖို့မေ့သွားတယ်ဆိုရင်တော့ကျမတို့အားလုံး black hole တွေကိုပါသွားပြီเนาะအငွေ့ဖြစ်သွားပြီအငွေ့တော့မကြမှာမဟုတ်ဘူးအကုန်လုံးပျက်စီးသွားမှာဒါပေမဲ့ဖရာသခင်ဟာအမြဲတမ်းမှာသူ့ရဲ့စိတ်ကို तू နှိုးစော်တယ် तू လုံးမယ်ဒီနေ့ဖရာသခင်ကကိုနှိုးစော်ရေဆိုကျမတို့လည်းနှိုးစော်ဖို့လိုတယ်တင်ဒီနေ့မလုတ်သေးတာတင်မလုတ်ချင်လို့မလုတ်တာတိတ်မှားတယ်တင်မလုတ်ချင်လဲနှိုးစော်ပြီးတော့လုတ်ရမယ်ကျန်းစာမဖတ်ချင်လိုက်မဖတ်တာမားတယ်။ကျန်းစာမဖတ်ချင်လဲကိုယ့်ရဲ့စိတ်ကိုနှိုးစော်ပြီးတော့ဖတ်ရမယ်။စုမတောင်းချင်လဲစုမတောင်းချင်တဲ့အချိန်မှာနှိုးစော်ပြီးတော့တောင်းရမယ်။မချီးမွမ်းချင်လဲကိုယ့်ရဲ့စိတ်ကိုနှိုးစော်ပြီးတော့ချီးမွမ်းမယ်။မလုတ်ချင်တိုင်းမလုတ်ဘူးဆိုလောကကြီးမှာဘာမှဖြစ်လာစရာအကြောင်းမရှိဘူး။မလုတ်ချင်လဲဆက်လုပ်ရမှာပဲ။ဖရားသခင်နဲ့ပတ်သက်ပြီးတော့ကျမတို့ဒီစာငတ်နေဖို့ရန်အတွက်ကိုနှိုးစော်ရမယ်။ပြောပါအောင်ငါရဲ့စိတ်ကိုငါနှိုးစော်ရမယ်။စစ်သူရဲကဲတော့ကိုစိတ်ကိုနှိုးစော်ရမယ်စစ်သူရဲတွေကစစ်တိုက်သွားတဲ့ခါသူတို့ကိုသူတို့နှိုးစော်ရတာဘင်းနမဘင်းခရရတွေကတစ်ချိန်လုံးလိုက်နေတာမဟုတ်ဘူးဘင်းခရရတွေကအဲ့ဒါဟိုလေစည်ရေးပြတွေမှာပဲရှိတာတကယ်စစ်တိုက်တဲ့နေရာမှာဘင်းခရမရှိဘူးကျမတို့ရုပ်ရှင်တွေကြည့်လို့သာနောက်ခံတီးလုံးရောက်ဝါဝါနဲ့ဟဲ့လားအနောက်မှာပါနေတာတကယ်တမ်းတိုက်တဲ့ချိန်မှာတာတွေမပါဘူးသူတို့ကိုသူတို့အားပေးရတာငါလုံနိုင်တယ်ငါတိုက်နိုင်တယ်ငါအောင်မြင်မယ်ဆိုတဲ့စိတ်မျိုးနဲ့သွားရတာဖြစ်တယ်ကျမနားလေပါတယ်ခုလိုလော့ဒ်ဒေါင်းကာလတွေမှာเนาะကျမတို့အခက်ခဲတွေကြုံရတယ်ပြဿနာတွေကြုံရတယ်ဆီမဆာရာလည်းငါတို့မညာမတာပြောနေတယ်မဟုတ်ဘူးကျမမိတ်ဆွေချစ်လို့ပြောတာတကယ် real life မှာသင်ထင်ထားတဲ့လိုမျိုးဖြစ်မှာမဟုတ်ရုပ်ရှင်တွေကလို့ဖြစ်မှာမဟုတ်ရုပ်ရှင်တွေအားလုံးကအဲ့ဒါအလိန်တွေဖြစ်တယ် okay ရုပ်ရှင်တွေကအတိုင်းသင်ဖို့ဘယ်တော့မှမဖြစ်လာဘူးစိတ်ချပါအကြောင်းအရင်စိတ်ကူးမရင်နဲ့အဲ့တော့ကျမတို့သိဖို့ကတကယ် reality life မှာကသင်ကိုတစ်ချိန်လုံးလားအားပေးတဲ့လူရှိမှာမဟုတ်တကယ် reality life မှာကအကြအားလုံးအမြဲတမ်းအစဉ်ပြေနေမှာမဟုတ်ဒါပေမဲ့တေချာတာကတော့ဖျားအပြင်းတင်ကြော်နိုင်လိမ့်မယ်ဒါပေမဲ့အဲ့ဒီ
Kalau mayau kini sejama cuma ru balu pun lulu so, koko koko no zoyame, koko koko apa yame, sebiji tua kau mabeyau, Yesus lobe, tiap ni jibo mama tiada macam tuhan, amali obu sebiji apa bu, pada naik ni cungyar, kalah lawan showyar, lulu ni zulu ni tujuan kaya, lulu yang ni cung kaya, lulu ni tu showcha jenis kaya, tapi Yesus nabi amali tua bu, tapi ngah kalah mata tua bu sebiji, mati an tua bu, Yesus asongdi dayang tua, di lobe cuma ru asongdi dayang tua, Yesus asongdi tua ni kah mati tua ni, tapi mabeyat tua bu pada tuhan ni ni kah Yesus apa lagi sembian kami. Okay, hallelujah, hallelujah. Yesus Kristus, semuanya kami ambil. Tu semuanya kami ambil. Kami terlalu longgu kaitin naik kiri. Tahu, alon labar ya, alon cimnya dia alon pire. Tiada dilo betul yang tata halibeh. Tiada joya lima. Hari jaga lama, tiada sejam macam ni. Tiada sebiji kuku kuku api bah, kuku kuku nozo bah. Hari kalau tiada jongle kama, jodoh ada kama. Yesus lobe. จะทำยังไงสวัสดีพยาธิคันแทงอันนี้ลักขยาชิมหาพี่เด้ยังไงสวัสดีพยาธิเบิดเฉยพยาธิชิมยาวเฉยพยาธิกางจีเบิดเฉยนี่ต้องขันใจเลยไหมบาลูว่ามันเลยกูกูกูโน้ตโอยามะฮาเลลูยาอเมย์ยังมันนู่นวะเนี่ยตัวดูมันเอาอเมย์ไปลูกตอนนี้จะยังต้องกางเงินตัวอะไรกับพยาธิมีไหมนี่บาลูมีจีบว่ามูรมันสั่งนั่นเลยโอ้จันโอ้มูรมันสั่งมาไปดูมาอเมย์ไปเสียมาสาระเลยจันโอ้มันขอบมูรมันสั่งบูด้วยอะไรมาไปบู จันโออาจันโออาไม่ใช่เรื่องนี้เลยมาสู่เลยลาบีรบ้ามาอาไม่ไปบุษบุญพยายามตบพี่ลูกลงมาไม่ยากเปล่าซอรี่บ้าพยายามแกมพี่มางานใช่ไหมสาระอินเนี่ยไม่โอ้ไม่เบี้ยวเนี่ยเมนเนี่ยงานเนี่ยกิจสารกิจสารพยายามใช่ไหมไม่ได้ยังเลยครับประตูอุ้มหัดเต้อพี่จันโอไม่ยากเลยกูเนี่ยพยายามเนี่ยไปพี่ตัวเลยจะมาเนี่ยไม่เลยแต่ไม่ตัวเลยไม่กังวลยังไงโอเคประตูมาเต็มจริงจันโอไม่ยากเลยบุ จันโอทำเสร็จแล้วจันโอมาขอลูกจันโอยังเครียดไม่สวยแต่ไงจังอ่ะจันโอกูอาไม่ไปลูกประตูกูมาเต็มเยอะจังลูกเมียกูเนี่ยพยายามเลยแบบเพี้ยนเออจังมารู้กูกูโน้ตออกมาละมันโน้ตออกไปเนี่ยงาประตูมามาขอลูกงาที่ได้ไม่บอกว่าโยโย่ไปแต่ฉันว่าเลยโยโย่ไปนี่ตัวเลยส่งยินดอส่งชงมากูไปเพี้ยนประตูมันส่งชงมึงกูไปส่งชงมาเพี้ยน อันนี้เราบาลูยามเลยโกโก้โน้ตโซยามเลยเราพยายามกับบาลูเลยโอ้เหตุจุ้ยจอยเย็นดูรถจะพันไหนอาทุกตัวมุลัยมีอันนี้เราอาทุกอย่างเลยโกโก้โน้ตโซยามเลยพี่เรามาอาทุกถ้าพยายามกันเราเดี๋ยวเราดีเราไปจมารุเต็งอยู่บ่เลยพยายามกันเสียนี่พี่เราใช่ไหมพี่อามเลยเราบาจาวมุลุเลยสุริยาเต็งอยู่บ่ยันด้วยลุเลยพี่ต้นนารีจำเต็งสิบเปียมละถ้ามาโมยพี่ต้นนารีก็ยินใช่ไหมละนั่นคู่อยู่เอลุยาเลย แต่ไม่ตีชาดากันหรอกพี่ต้นนาโก้สิบเปียนี่ลูกบ้ามาทุลาพี่ต้นนาโก้ยินใช่ไหมพี่ต้นนาชีวมาตัดท้ายนี่แบบพี่ต้นนาพี่เลยแบบไม่แม่ขนาดยิ่งมั้งงาเบ้ขนาดยิ่งมั้งจีจ่าดีละก็งาเบ้มาพยายามแข่งไปงาพยายามแข่งอายาคัดเต็มจานไหนงาเอาเมียนโน้ตดูแทนเอาเมียนโน้ตดูเพื่อแต่นาเมียนเลยงาเอาเมียโอมาพี่เลยดีเอ็กเคเคเรียลงอะไรแต่นี่จะงาปวารีนี่ทวดวายาเลยไหมฮาเลลูยาอเมนเอริลูมิจมารู้กูกูอาเป้บุยันรัลลูเลยฮาเล
me lo cuma beroma kiri me pinai. Tapi tu macam mana kiri belo mea. Kau yang mita azu weh nama kau kiri belo mea. Min lo ada cima ngasih ni bila me. Kalau macam tu lo ada cima payah kian tu, tetap masih kain ni cina si de. Payah tetap tu lo kau payah kau weh aku tahu ting kain ni cina si de. Rajma lo kau belo tu udia kau mangan lo ada cima si bila me lo mian lo mea. Tapi tejar ada kau cuma piau ye de. Mesti cuma kadi penai ni ada khusi de. Ada bahalai solo. Payah kena kita ten lure cina ni mesti nama si lima. Payah kau jiba. Payah ye tema kau kau ayu ba. Payah kena tema kau kau nozo ba. Kau kau payah ye tema sangat puyan rasompi ba. Ame. Ada kau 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 nozo ba. Hobi. Cuma lo no. Cuma lo kau ye bunyi ye ama. Kau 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 ama pejat puso ye. Wenye ya mah daya ya kan, no tau lang nai nai tu macam ni. Kau nak orang cuma pure. Kau ni mian, asa tungse, asa cawse, asa daya tu buat itu pure. Kalau kau ni mian pihpo yang tu, cuma roga, sebian ni lumia, sebian ni ni mian, tadi ni ni mian lupa. Mian zaman kau ni mian lupa, bahama ati mesti nai macam ni. Kalau asa tungse cawse dia semua mian lene, asa kau ni mian mah. Kalau kau ni mian pihpo tu, bahpihpo ni boh lule, active pihpo ni boh lule ada. Sebian ni lumia, teri mah jomjijen ni pihpo ni boh lule. Ada balon ni apa le?
ကိုကိုကိုအားပေးဖို့လိုတယ်အဲ့တော့တဲ့ကိုကိုအားမပေးတဲ့ရင်ဝိညာဉ်ရေးရမှာတရားယာကိုင်းတော့တောက်လောင်နေသူတရားယာကိုင်းတော့ဖရားသခင်ထံကနေပြန်ရတယ်လို့မဖြစ်နိုင်အဲ့တော့ဒီနေ့ကစပြီးတော့ကိုကိုကိုအားပေးပါဖရားရဲ့အထက်မှာကိုကိုအားယူပါ hallelujah amen ရောဟေရှာ60လေးအငယ်9မှာလေးပြောတယ်နာမတော်ကိုပထနာပြုတော်သူ ကိုယ်တော်ကိုမှီဝဲခြင်းကကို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 နှိုးစော်တော်သူတယောက်မှမရှိပါတဲ့နော်ဟေရှာယကနင်းနဲ့ဖျားသခင်ကိုကိုယ်ကိုယ်ဖို့ကိုကိုကိုနှိုးစော်ရလို့မရှိဘူးတဲ့ပြဿနာတွေထဲမှာအဲ့ဒါဘယ်အချိန်မှလဲဆိုရင် spiritual dark age ဖြစ်တဲ့ဒီဣသရေလလူမျိုးတွေဖျားကိုစွန့်ပယ်ပြီးတော့ဖျားသခင်ဘက်ကိုမလှဲ့တော့တဲ့အချိန်ကိုသူမြင်တာအဲ့ဒီအချိန်မှာဘယ်သူကမှဖျားကိုမြင်ဖို့အတွက်ကိုကိုကိုနှိုးစော်ပြီးတော့မလာတော့ တညီတညွတ်ထဲအားလုံးလမ်းလွဲသွားကြတယ်ရစ်ပရောဟိတ်ကဖျားဘက်မလှဲ့တဲ့အခါအဲအတင်းသားတွေကလည်းနော်အဲ့ဒီခေတ်မှာတော့အတင်းသားတော့မဟုတ်ဘူးပေါ့နိုင်ငံသားတွေကလည်းဖျားဘက်မလှဲ့တော့တယောက်ကိုတယောက်နှိုးစော်ဖို့နေနေတတကိုကိုကိုတော်မနှိုးစော်အဲ့ဒီခါမှာအားလုံးဟာပျက်စီးသွားကြတယ်အเจ้าမူကမျက်နာတော်ကိုလွှဲ၍ကျွန်ုပ်တို့ကိုဒုစရိုက်အပြစ်အားဖြင့်ဆုံးရှုံးစေတော်မူပြီ spiritual dark age ကထပ်ပြီးတော့ကျွန်တော်တို့ကြုံရပါတယ်ယေရှုမကြွလာခင်မှာလဲမာလခိယနေပြီးတော့မဿဲကျမ်းမှာ400ရာဝိညာဉ်ရေးရမှာ silent ဖြစ်သွားတယ်ဘုရားကဘာစကားမှမပြောတော့လူတွေဘုရားတမကြားတော့အဲ့ဒီကာလမှာလဲလူတွေကဝိညာဉ်ရေးရမှာတည်သွားကြတယ် နောက်တစ်ခါဘုမာထပ်ပြီးတော့ဖြစ်သေးလေကျမတို့ခရိယန်တွေတမိုင်းမှာလဲပဲထပ်ပြီးတော့ဖြစ်တယ်အဲ့တော့အဲ့ဒီမှာလဲပဲကျမတို့တွေရုပ်ထုတွေအသင်းတော်တွေတဲကိုရောက်လာပြီးတော့လူတွေဟာယေရှုခရစ်တော်လဲမသိတော့ဘူးနိုးထမှုကနဦးအသင်းတော်ရဲ့နိုးထမှုဆိုတာကိုလည်းမသိတော့ဘဲနဲ့ဝိညာဉ်ရေးရမှာတည်သွားတဲ့ထောင့်၄၀၀ဝန်းကျင်မှာဝိညာဉ်ရေးကတည်သွားတဲ့ကာလကြီးတစ်ခုကိုဖြတ်သန်းရတယ်ထ
တွေပဲရှိရတယ်လူတွေဖျားကြောင်လာတယ်စာလိတ်တွေဝယ်တယ်ဖျားရှိကိုမလာဘဲနဲ့တရားဟောနားထောင်ယုံလေးသာလာကြတယ်ပြန်သွားတယ်ဒါပေမဲ့ဖျားသခင်တခါမှအဲ့ဒီအသင်းတော်ထဲမှာရောက်လာပြီးတော့ဟေးငါဒီဖျားသခင်ဖြစ်တယ်အားလုံးနောင်တရကြလို့ဆိုလုံးဝမပြောဖျားဘာကြောင့်လဲတကယ်တော့ဖျားသခင်ကအဲ့လိုပြောရအားလုံးအမလီအမလီအမလီဖျားသခင်ဆိုပြီးတော့နော်အားလုံးအင်းနေနိုးထသွားမယ်လို့တော့ကျွန်မထင်တာပဲဒါပေမဲ့ဖျားသခင်အဲ့လိုဖြစ်ခွင့်ပေးလားမပေးဘူးဘာဖြစ်လို့ဖျားသခင်အဲ့လိုမလုပ်တာလဲဖျားသခင်လူတွေမဆန်ငတ်ရင်မလာဘူးပြလူတွေမဆန်ငတ်တော့ဖျားသခင်ဘာလာစရာအကြောင်းရှိလဲဒါကြောင့်ကျွန်မပြောတယ်နော်ဖျားကကျွန်မရဲ့ဆာငတ်မှုနဲ့အညီအလိုလုပ်တယ်မဆန်ငတ်တဲ့လူတွေစီကိုဖျားသခင်မလာဘူးဒါကြောင့်ပြောတယ်ကိုယ်တော်နာမတော်ကိုပထနာပြု၍ကိုရောကိုမှီဝဲခြင်းကကိုကိုနှိုးစော်သောသူတယောက်မှမရှိပါအကြောင်းမူကမျက်နာတော်ကိုလွှဲ၍အကျွန်ုပ်တို့ကိုဒုစရိုက်အပြစ်အပြင်ဆုံရှုံစေတော်မူပြီဖခင်မျက်နာလွှဲသွားပြီကျမတို့ဘက်ကနေကိုကိုကိုနှိုးစော်မှုမရှိတော့ဘူးဆိုရင်ဖခင်သခင်ကမျက်နာလွှဲသွားမှာဖြစ်တယ်ဘယ်သူကမှကျမတို့အပြစ်တင်လက်ညှိုးထိုးလို့မရကိုဗစ်ကိုလည်းအပြစ်တင်လို့မရချိုင်းနာကိုလည်းအပြစ်တင်လို့မရမလေးရှားအစိုးရအပြစ်တင်လို့မရမြန်မာနိုင်ငံအစိုးရအပြစ်တင်လို့မရဘယ်သူတဦးတယောက်ကမှကျမတို့သွားပြီးလက်ညှိုးထိုးလို့မရကိုကိုကိုနှိုးစော်ရမယ်ကိုကိုကိုမနှိုးစော်ဘူးဆိုဖခင်သခင်မျက်နာလွှဲသွားလိမ့်မယ်ကျမတို့တချို့တွေကပြောတယ်ခုကာလ online ကနေပဲမကူကိုကိုရတယ်ကျွန်တော်ဝိညာဉ်ကြီးကတေးမလို့လို့တောင်ဖြစ်နေတယ်ဆိုပဲအဲ့ဒါသင်တက်တနာဖြစ်တယ်ဖယားသခင်ဘက်ကတော့တင့်ကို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 နှိုးစော်စေချင်တယ်ပြောပါငါကုံကနှိုးစော်ရမယ်ငါရဲ့ဝိညာဉ်ကိုငါကုံကနှိုးစော်ရမယ်ဟာလေလုယာငါတေခွင့်မပေးဘူးအာမင်ငါရဲ့ဝိညာဉ်ကိုဖယားသခင်အထက်မှာငါအားပေးနေမယ်ဖယားသခင်ကိုကိုးကွယ်ပါအိုးငါဝိညာဉ်ထာဝရဘုရားကိုကောင်းချီးပေးလို့ငါရဲ့အထက်မှာရှိသမျှတို့တန်ရှင်သောနာမတော်ကိုကောင်းချီးပေးလို့ဟာလေလုယာဖယားငါကိုးကွယ်နေမယ်ဖယားသခင်ငါချီးမွမ်းနေမယ်ငါအစဉ်ပြေသည်ဖြစ်စေမပြေသည်ဖြစ်စေအချိန်တိုင်းမှာငါကုံကနှိုးစော်ပြီးဖယားဝဲငါစာငတ်နေမယ်အဲ့တော့စိတ်ပြက်လို့ကျွန်တော်မစာငတ်တော့တာဆိုတာကောင်းတဲ့အကြောင်းပြချက်လုံးဝမဟုတ်ပါဘုရားသခင်ရှိမှာအာမင်ဒုတိယအနေနဲ့ချိုးလူရဲ့ပြောတယ်ကျွန်တော်ကျမတို့နော်ဝိညာဉ်ရေးရသေသွားတာဘာကြောင့်လဲဆိုတော့ကျွန်တော်ကျမတို့မသိဘူးနေနေရင်းနဲ့တဖြည်းဖြည်းဘုရားကိုမစာငတ်လာတော့ကြုံဘူးလားကြုံဘူးလားကိုယ့်ကိုဘာလုပ်မိလို့လုပ်မိမှန်းတော့မသိဘူးဝိညာဉ်ရေးရမှာတေးသွားတယ်ကျမတို့အိမ်မှာကြွက်တွေကိုဖမ်းတဲ့အခါမှာ
ကျွတ်တွေ ကို တပ်တဲ့ အခါ မှာ လေ အဲ လူတွေ ရဲ့ ကျွတ်တော့ အရင် မတက် ချင် မအောင် ဒါပေမဲ့ ကျွတ်တွေ က ကို မုတ် တွေ လာလာ စားတယ် ဆိုတော့ လေ နော် ဟမ် အဲ့တော့ ဘာ လုပ်ရ လဲ ဆိုတော့ ဂျပန် နီလန် နလန် ရှိ ပါတယ် သူတို့ ဖမ် ပေါ့ ပထမ နီလန် က တော့ လိုက် ပြီးတော့ ရိုက် လာ ကျွတ် ကို နော် တပြက်စီ တစ်ချောင်း နဲ့ ပေါ့ နော် ပဲနော်ဘာလဲခေးဟိုနမောင်နမောင်ဘာသာဖန်ဖန်ဖန်ဆိုတော့အလုံးဝိုင်းပြီးတော့ဟလာအေးဘန်ဘန်ဘန်ဆိုလိုက်ဖန်ဟိုဘက်ကိုပြေးကြောက်ကပြေးလူလဲလိုက်ပြေးဒါပေမဲ့ကျွတ်နဲ့လူနဲ့ပြေးပြိုင်တာဘယ်သူဝဲနိုင်သွားလဲဆိုကြွတ်ပဲနိုင်သွားတယ်နော်ဟိုဘက်ပေါက်ကနေသူကချွတ်ချွတ်ချွတ်ဆိုပြီးတော့အယမ်းမြန်တယ်ဘာဖြစ်လို့လဲဆိုသူတည်တယ်လေသူ့ကိုရိုက်တော့မယ်ဆိုတာတည်တယ်တပြ
Now the nila no palace or all. I say you like trouble. Lele be, tu cai tu de mood hema, no? Asai teh lah. Eh, si si tu ni ama cara lah, lah biasa lah melu, tapi si kain dia lah melu, niya eh si eh lah. No ni mana teh ni ada tu isi am. Papi lu le, cuaca, ha, anau share di mesiu, aku pergi eh tu papi. Cisa, tu di zakwa jio tu, usang ni open me tu, cawe ini teh open me tu, ngah tu apa special, supaya kalau share itu tapi kalau ay pasah, terongsa, nterongsa, kau ni lah ye le. Pile pio, tio. Cepat ni, pula kau punya ya tio, ada mesti. Baca orang ni lah, mahu dah shop shop sah lo. Tiada tempat sah ni le, ye ye je no. Sah ada tempat touch, ye lo mula lagi mula dok dok hari ni lagi biru, mula biru. Dok hari lagi baby dok hari jaya ni, cakap biru dah lo be, hala biru biru, kau tu lagi le biru le, lagi le biru le be. Sah ada ni le, kau ni dok hari biru je, bobi su down lo lah. Sah ada siang su le down, tiada maya lo. Payah ni beri ni ni pue, kau ni terkama mula baby le sebab tu poli sah be, ha kau ni lo lo yang bobi dah deh, so tiada. Rasa dia kalau bahalul lai le, ha, mana mula bu, tiap mahuk dah besar kain lah. Wenye ya sah mahuk deh hari, apa dia junk food deh sah, hala. Facebook deh pukai tanya kau, yosin deh tanya kau cikai, tu kubi tu ku, eh le, kau orang ini le kau ni lah, ame, mesti mata, tapi pi ne, cak lilu bu, terongsa, mana dia deh. Iwe wepilah, Hallelujah. Kau ni dah cuniam, tapi beti tuar. Elu we, sayang sayang sayang, ni wenyi ya ti tuar. Ada mesiru, bapa masang ado, payah ni pada ini mieno, bono masang ado. Cuma ni jubayong ni piaulah. Elo, cuma ni teri tabul lure. Kaya ni, apio apari jamulu. Payah kene tene jahari asatui, mpiat awa sini. Ni amma mana ya juga, asal dah umma ngun ni rai masan ni wa, ada mah betul ni wujud atas semua pade. Ame, aja mau mending ngacau mah pade, piham macam paramigo sangat kemut tu duro di menglasi jai, aja awak muka tu duro di wap yojen tu yau ya jalan me, dene ke wap yojen esok ye, sangat polu re. Ari sangat je ha, alu luar yau lama mahu kuku api bulu re, kuku niam mama niam cha bulu re, asalam mahu ten sana bulu luar re. Macam ni ada ten sana yau beten sana, cuma rumah malu muri acing dah entah macam ni. Amerika ni cuma rumah macam ni orang cuci, ya, orang cuma macam Amerika ni cuma rumah macam ni bagan lau sana, ha, ni lau ni biu ni, terus sana ini tu ini tu nanti lau sana, tapi terus bahari sana, atari niai sana, faham le? Kau sah eh ayah gue, kau sah eh. Tapi ngapi sah ni jadu so ngapi sah eh. Tapi ngah not tercelung, not di atari ni orang sah ni jadu so atas sah. Tapi ayuh be sah ni jadu so ayuh be sah. Kau sah ni jah ayah gue, kau sah leh me. Payah ni betul biru cuma orang ni orang sah ni deh. Payah ni betul biru ni orang titu ni deh. Sudah macam ni dah sih, kau gue macam ni dah sih ni so. Tapi ayah gue sah ngah leh me. Payah ni betul biru. Masangga puwe ne, wong ne roden sangga tu amam ho. Saat ini biro lejen ne tisau puyan dua lure. Hallelujah, amen. Amen sui, te sangga padala. Amen sui te wabio ni padala. Te sangga desu ye, te wabio lima. Di neng kuat degeran o opposite pade, ho lama bula. Sangga dana wabio ra. Cuma ru tema, ini neng kuat lom shi lima. Belum shi malah, turu san san ini siapa, no? Ini neng kuat lom belum shi malah. Sangat biasa, wah biasa. Tiap hari sana ini, tiap hari ini rumah meja lah.
ကျွတ်ချမအောင်လို့မေးလိုက်တယ်။ဒီကျွတ်ချမပြောပြခြင်းနဲ့ကျွတ်ရဲ့အသက်တာတွေမှာဖရာသခင်ကိုသင်ဆာငတ်လေးလေးသင်ဘဝမှာသူရဲ့ဘုံနဲ့ပြေးွားလေးလေးဖြစ်လာလိမ့်မယ်။ဖရာသခင်ကိုသင်ဆာငတ်လေးလေးသူ့ရဲ့နမိတ်လက္ခဏာနဲ့သင်သက်တာပြေးွားလေးလေးဖြစ်လာလိမ့်မယ်။ဖရာကိုသင်ဆာငတ်လေးလေးသူ့ရဲ့ကောင်းကြီးနဲ့ပြေးွားလေးလေးဖြစ်လိမ့်မယ်။ဒါကြောင့်မို့သင်အဲ့ဒီနှစ
ပြေဝမယ်ဖရာရဲ့နမိတ်လက္ခဏာနဲ့ပြေဝမယ်ဖရာရဲ့ကောင်းကြီးနဲ့ပြေဝမယ်အဲ့ဒါမဲ့မဆာငတ်ဘူးဆိုရင်ပြေဝခြင်းမရှိနိုင်အဲ့ဒါဘာတွေလိုအပ်ချက်တွေရှိနေတယ်လဲအဲ့ဒီလိုအပ်ချက်တွေရှိနေတာဆာငတ်ဖို့လိုနေလို့ဖြစ်တယ်ဖရာကိုစတင်ပြီးတော့ဆာငတ်ရအောင်ဟာလေလုယာပြောပါဦးကျွန်မနဲ့အတူငါဆာငတ်ရင် ဟာလေလုယာပြောပါဦးကျွန်မနဲ့အတူငါစာငတ်ရင်ငါပြေဝလိမ့်မယ်စာငတ်ခြင်းနဲ့ပြေဝခြင်းတပြိုင်နက်တည်းငါဘဝမှာရှိဖို့လိုတယ်ဟာလေလုယာအာမင်အဲ့တော့လူတယောက်ကစာလိုက်ရင်သူဘာမဆိုလို့တယ်လူတယောက်ကစာလိုက်ရင်လူတစ်ဖူတော်ဝင်မလေးတော့ဒါကြောင့်နိုင်ငံနေမှာအစိုးရတွေကဘာကြောင့်လို့လူတွေကိုငတ်မို့ခေါင်းပါစီတာလဲဘာကြောင့်လို့စင်းရဲသားတွေဖြစ်အောင်ထားပလိုက်တာလဲဆိုလူတွေကစာလိုက်ရင်ထ
Abiyat ke cimaru tu cimaru ye atere ma sangat jengu tebe jene. Ari kama cimaru tu me ya ya on sharom eh. Ari kama cimaru mana nengengu piochare dure pelam eh. Saya ajiire dure ga mana nengengu piochare nene dure. Saya am ajiire dure ga mana jam caw bi tabi ne ari dure pelam eh. Macam itu tabi ne dure pelam mana nengengu piochare dure pelam. Cimangaru sangat de dure pelam. Cimangaru sompi de koro koro ku cimang sangat bi sharpui de dure pelam. Adamu cimang ya cini belum yuma we pelam. Cimang piyat ke umpio de koro koro ku sangat de dure. Cimang sangat sono lu cimang pelam. Cuma ye, asal darah mah, tajam cuma asal Xiaomi sudah down eh. Cuma ni dah mah sudah down eh. Ni dah mah cuma nunggu berapa deh. Korau gua cuma sadir deh. Korau gua cuma loni deh. Cuma amur asal nasi nanti cibi. Cuma krim jeda setau nih cibi. Tapi macam cuma mampir wah deh bu. Korau gua cuma loni deh. Korau ada lawe mah hobi. Korau di dalam makan poyo cima. Korau di dalam makan tawi tanai deh. There is so much more for you to do. Korau tawi loni nih yari si nih deh. Piat ke cuma rosia ni, asyik hone sangat mulu je ni. Piat ke taman sura aku macai, lepas Lord ke itu no aku pior, eh pu yang pu, nue yang ai besar dia ni tui tui me. Piat ke jan itu dah wah macai, piat ke ngah hololo dilolo macai sejamu, macai tila. Ini itu no, piat ke ngah Lord ke itu no aku, eh nue yang ai besar dia ni tui tui me lo piora, dah tadi ko, caw siapa kau nak piade? Tui lu le, sahaja ngatte ngu naik nuale me. Payah ke tui tu la ye, balor ram caw siapa kau ne buat pi tu amle, cuma ru buat. Sahaja mu masih le, atenoh ha, belum apa payah seido ne matui naik. Cuma ru kriyam je ne biro, sahaja mu masih busoi, payah seido ne belum apa matui naik. Tu korai ngat cuma ru tu tau lau ni, amira ma payah ngat cuma ru tu. Cetam ni rana, tau lawan ni deh piah. Tapi ni sihat he ma, mie ke tu lawan elu pior deh piari cema. Aten orang itu latu deh duga, mie ni sihat mie ke tu lawan ni deh du. Cuma orang tu cetam ni rana ni lawan yang ni. Tapi cuma orang AC be. Oh kuroye, nak nebo. Oh kuroye, sorry ba. Amnya nama angin, amnya nama sihat deh baca, amnya nama kogo apa cincin mesti be ne. Tau lawan muda. Amat hopen, sangat muda amat hopen, nene biru, cuma ru tua lu ramaiau. Macam ten sangat chen, ten degi sangat chen, so ten niaya jubolure, niam mama niaya jubolure.
ဖះဟုတ်တယ်စာငတ်ချင်နေဆိုပြီးတော့ဘားဆိုင်မှာတော့နေလေလို့တော့စာငတ်လာမှာမဟုတ်ဘူးဖះငတ်တယ်စာငတ်ချင်နေဆိုပြီးတော့ TV ရှင်းမှာတနေ့9နာရီလောက်ထိုင်နေလို့တော့စာငတ်လာမှာမဟုတ်နေရာမှာနေရာမယူဘဲနဲ့ဘလို့စာငတ်လာမှာလဲစာငတ်ချင်နေဟုတ်တယ်စာငတ်ချင်ကဖះလုတ်ပေးတာโอเคစာငတ်ချင်ဖះလုတ်ပေးတာဒါပေမဲ့နေရာယူတာကကျမတို့အလုပ်ဖြစ်တယ်နေရာယူမှန်ရင်စာငတ်ချင်အဖြစ်လာမှာပဲခုနကကျမပြောသူပဲတင်စားတဲ့အရာပဲတင်စားလိမ့်မယ်စားကစားကတော့တင်စားလို့စားတာမဟုတ်စားခြင်းလို့စားတာမဟုတ်မရှိလို့စားတာဒါပေမဲ့စိုင်းစိုင်းစိုင်းနဲ့အဲ့ဒါတင်စားတဲ့အစာဖြစ်လာဒီလိုပဲသင်ရတတ်တာတွေမှာလဲဖះเจ้าလာတာအခုလိုအပတ်စဉ်အင်္ဂါနေ့မှာတင်တက်တာမနေ့တိုင်းမှာတင်ထားတဲ့အချိန်မှာပထမဦးဆုံးလုပ်တဲ့လောက်ကဆူတောင်းတာနေ့တိုင်းမှာတင်ကျန်းစာဖတ်တာဒါတွေအားလုံးကတင်စားတော့ကလှုပ်ချင်လုံးလုံးလှုပ်တာမဟုတ်စာငတ်လုံးလုံးလှုပ်တာမဟုတ်ဘူးဒါပေမဲ့သင်မလုံးမဖြစ်မလို့တင်လှုပ်တာဒါပေမဲ့တင်လှုပ်ရင်လှုပ်ရင်လှုပ်ရင်နဲ့ဘာဖြစ်လာမလဲသင်တော့လောင်လာလိမ့်မယ်။သင်စာငတ်လာလိမ့်မယ်။ဘားဆိုင်မှာသွားထိုင်နေပြီးတော့ဝိညာဉ်တော်ဘယ်တော့မှငါ့ကိုသွန်လောင်မလို့မသိ။အဖေကဘာလို့မစာငတ်လာသေးတာလဲ။ကြည်နေတာကောင်းမလေးပုံနေပြီပဲ။ဒါပေမဲ့စာငတ်ချင်တာဝိညာဉ်တော်ဘယ်ရမလဲ။စာငတ်ချင်တဲ့အရာကိုချိန်လုံးကြည့်ဖို့လိုတယ်။နှုတ်ဘက်တော်ကိုကြည့်နေဖို့လိုအပ်တယ်။ဖခင်ရဲ့မျက်နာတော်ကိုဖူးမြင်နေဖို့ရန်တော့လိုအပ်တယ်။သင်လိုမျိုးလုပ်မယ်ဆိုသင်ရတတ်တာအဲ့ဒါစာငတ်လာလိမ့်မယ်။ hallelujah hallelujah ညီကောင်မတို့တလွေးမမြင်ပါနဲ့စာငတ်ချင်နေဆိုနေရာယူမှန်ဖို့လိုတယ်တင်းနေရာယူမှန်ရင်ဖရာခင်တင်းရဲ့နှလုံးသားထဲမှာအလုံးလုံးလာလိမ့်မယ်တင်းစာငတ်လာလိမ့်မယ်တင်းစာငတ်လာရင်ဖရာခင်ဖြည့်ပေးခြင်းနဲ့ရတဲ့ကိုဖြည့်ပေးလို့ရလာလိမ့်မယ်ဟာလေလုယာအာမင်တင်းတကယ်စာငတ်ရယ်စာငတ်တဲ့အရာတင်းရလိမ့်မယ်မသက်ခန်းကြီးခုနှစ်ဟာအဲ့ဒီအရာနဲ့ပတ်သက်တတိနော်ဂတိပေးထားတဲ့ခနှစ်အငယ်ခုနှစ်မှာမသက်ခုနှစ်မှာတောင်းကြလို့တောင်းလင်ရမယ်ရှာကြလို့ရှာလင်တွေ့မိတကားကိုခောက်ကြလို့ခောက်လင်ဖွင့်မိတောင်းသောသူကရရရှာသောသူလည်းတွေ့ခောက်သောသူအားလည်းတကားကိုဖွင့်ဒါကတိတော်ဖြစ်တယ်ကျမတို့ဘက်ကနေ initiate လုပ်မယ်ကျမတို့ဘက်ကနေအစပြုမယ်ဆိုရင် God is there for you ဘုရားကတင်းနွေးမှာရှိနေတယ်ဘုရားကတင်းလုတ်ပေးမှာတေးချတယ်ခောက်တယ်ဆိုဖွင့်လိမ့်မယ်ရှားတယ်ဆိုရင်ဘုရားကတင်းရှားနေလားရှားနေလားရှားတယ်ဆိုတွေးလိမ့်မယ်ဘုရားကတင်းတောင်းလားဘာတောင်းလဲဘာမတောင်းဘူးလေစုမမတောင်းတာဘာရမှာတော့ဘုရားကမျက်နှာရှားနေတယ်ဆိုရင်ဘုရားဘုံကြီးခြင်းမြင်ရလိမ့်မယ်တကားကိုခောက်နေလားကောင်းငင်တကားကိုကိုရဖွင့်ပါကျင်းတို့တို့ကိုရဖွင့်ပေးပါကြီးမားတဲ့ကောင်းကြီးမင်္ဂလာတွေသွန်လောက်ပါချို့လူတွေဒေါသကြီးတယ်ဒါပေမဲ့ဒေါသတွေကလွတ်မြောက်ဖို့တခါမှစုမတောင်းချို့လူတွေပြဿနာတွေရှိတယ်ဒါပေမဲ့ဒီတည်းနေလွတ်မြောက်ဖို့ဆန္ဒမရှိစာငတ်မှုမရှိတာစာငတ်မှုမရှိရင်ဘုရားဘယ်လိုပေးလို့ရမှာတော့စာငတ်ဖို့လိုတယ်အာမင်မသက်ခန်းကြီးဆက်တဲ့အငယ်၁၁ဆက်နှစ်မှာငါအမှန်ကန်ဆိုသည်ကမိမမွေးသောသူတို့တွင်ဗတိဇံဆရာယောဟန်ထက်ကြီးမြတ်သောသူတယောက်မှမပေါ်မထွန်းသေးသို့တော်လေကောင်းငင်နိုင်ငံတော်တွင်အငယ်ဆုံးသောသူသည်ထိုသူထက်သာ၍ကြီးမြတ်ဗတိဇံဆရာယောဟန်လက်ထက်မှစ၍ယခုတိုင်အောင်ကောင်းငင်နိုင်ငံတော်ကိုအနိုင်အထက်ပြုသောသူတို့သည်လူယူဝင်စားရကြ၏ကောင်းငင်နိုင်ငံတော်ကိုအနိုင်အထက်ပြုသောသူတို့သည်လူယူဝင်စားကြရ၏အနိုင်အထက်ပြုရဆိုပါလေ violentTake by force. တကယ်ကိုအားနဲ့တိမ့်ယူတဲ့သူတွေကဘာဖြစ်မယ်လဲလေလူယူပြီးတော့ဝင်စားမယ်။ကောင်းကင်နိုင်ငံအရာတွေကတာမှန်မရနိုင်ဘူး။အားနဲ့လူယူဝင်စားတဲ့သူတွေကပဲရလိမ့်မယ်။စိတ်အားကြီးပြီးတော့တောင်းတတဲ့လူတွေကပဲရလိမ့်မယ်။ဘိတ်သိမ့်ချင်းဆိုတော့စိတ်အားကြီးပြီးတော့တောင်းတတဲ့သူတွေကပဲရလိမ့်မယ်။ဖယံမျက်မှောက်တော်ဆိုတော့စာငတ်တဲ့သူတွေကပဲရလိမ့်မယ်။ကောင်းခြင်းမင်္ဂလာဆိုစာငတ်တဲ့သူတွေပဲရလိမ့်မယ်။နိုးထောင်မှုဆိုစာငတ်တဲ့သူတွေပဲရလိမ့်မယ်။အနိုင်ထပြုတ်သောသူတို့သည်ကောင်းကင်နိုင်ငံရဲ့အရာတွေကိုလူယူဝင်စားရမယ်။မလူပဲနဲ့အဖေနာနေကြည့်ပြီးတော့ဘယ်တော့များနိုးထမှုလာမလဲမသိဘူးနော်။မေးစိတ်ကူးမရင်လည်းတင့်စီဘယ်တော့မှမလာဘူး။သူများစီလာတွားရင်တွားလိမ့်မယ်။ Okay အဲ့တော့နိုးထမှုထဲမှာပါချင်နေဆိုဘာဖြစ်ရမလဲ။ကိုယ်တိုင်ပါဝင်ရမယ်။ကိုယ်တိုင်စာငတ်မယ်။ကိုယ်တိုင်အဲ့ဒီအတွက်ဖိုးခတ်ပေးရမယ်။ကိုယ်တိုင်အဲ့ဒီအတွက်ဆူတောင်းနေရအဲ့ဒီအတွက်စာရှောင်နေဖို့လိုအပ်တယ်။Hallelujah အဲ့တော့အရှိန်အဟုန်တဲ့စိတ်အားကြီးမှုနဲ့လှုပ်ဆောင်ရင်းတဲ့လူတွေကကောင်းကင်နိုင်ငံအရာတွေကိုအနိုင်အထက်ပြုတဲ့သူတွေဖြစ်တယ်။အာမင်။အဲ့တော့ဘုရားသခင်ကကျမတို့စာငတ်တလောက်ပဲပေးလိမ့်မယ်။ဘုရားသခင်ကပေးစရာအများကြီးရှိတယ်။သူ့ရဲ့ဘုန်းတော်အလွန်ကြီးမားတယ်။သူဟာအလွန်ကြီးမြတ်တဲ့သူဖြစ်တယ်။ဒါပေမဲ့ကျမတို့စာငတ်တလောက်ပဲခံရလိမ့်မယ်။အဲ့တော့ဒီညမှာလူတိုင်းနှုတ်ကပတ်တော်ကြားပါတယ်။မျိုးစေ့ကတော့အားလုံးပေါ်ကျဲလိုက်တာ။ဒါပေမဲ့ဘယ်သူကတကယ်စာငတ်လဲဘယ်သူကဒါကို serious enough ဖြစ်လဲဒါကိုတကယ်အရေးကြီးရလို့သဘောထားလဲဘယ်သူကပြင်မဲ့တဲ့အတိုင်းလက်တွေ့လုံးပါလဲဘယ်သူကအဲ့ဒီအရာအပေါ်မှာမတည့်ရက်ပါလဲဟ
100% သိမ့်ပိုက်တဲ့သူတွေဟာ 100% ပြန်ပြီးတော့ရိတ်ရကြလိမ့်မယ်မာကုခန်းကြီး၄ငယ်24မှာထိုမှတပါသင်တို့ဒီအဘဲတို့ကြားနာရသည်ကိုတတိပြုကြလောတတိပြုပါမိတ်ဆွေဘာကိုကြားလဲဘလို့ကြားလဲတတိပြုပါအကျဉ်းချိန်တန်ပမာဏနဲ့သင်တို့ဒီသူတပါအပေးထိုပမာဏအတိုင်းကိုယ်တိုင်ခံရကြမယ်သူတပါကိုပေးတယ်ဆိုတဲ့အခါမှာလူတွေကိုပေးတာလေယေရှုပြောချင်တာဖြစ်တယ်လို့ဖယားကိုပေးတဲ့အရာလည်းအဲ့ဒါပဲဖြစ်တယ်ယေရှုပြောချင်တယ်ကျမတို့ဖယားကိုပေးတဲ့စာငတ်မှုကတော့တေးသေးလေးကျမတို့ဖယားကိုမျော်လင့်တာတေးသေးလေးအတင်းချိန်ဆိုတာ measurement ကိုပြောတာကျမတို့မြန်မာပြည်မှာဆိုဟဲ့လားပြည်နဲ့ချိန်တာရှိတယ်နိုစီဘူးနဲ့ချိန်တာရှိတယ်အဲ့ဒါလိုမျိုး measurement ကိုပြောတာတင်ပါနဲ့ချိန်တယ်အဲ့ချိန်တဲ့ဟာအတိုင်းပဲတင်လဲပြန်ပြီးချိန်ခံရမယ်ဖျားပြင်းတင်ဘလောက်စာငတ်လဲစာငတ်တဲ့အတိုင်းပဲတင်ဖြည့်ပေးခြင်းခံရမယ်လို့ပြောနေတာအဲ့ဒီအတင်းချိန်ပမာဏအတိုင်းပေးတယ်တင်လဲအဲ့ဒီအတိုင်းကိုယ်တိုင်ခံရမယ်ဖျားဖဲဖြစ်တယ်အကျဉ်းသူတွေရတဲ့ဤထိုးသူအပေးအုံးမီတင်ဟာအတင်းချိန်ပမာဏအလွန်ကြီးမားတယ်ဆိုရင်ဆင်ပေးလိမ့်မယ်အဖရားကြီးရောကောင်းကြီးပေးနေတင်ဘာခွက်နဲ့ခံပါလဲတင်ဒီလောက် size ရှိတဲ့ခွက်နဲ့ခံပါလားဒီအတင်းချိန်ပမာဏနဲ့တင်ခံပါလားမိုးရွာရင်တင်ဒီခွက်လေးနဲ့ခံဒီခွက်ပြည့်တဲ့လောက်ပဲတင်ရမှာမိုးကတော့ရွာနေမှာပဲအများကြီးရွာမှာပဲဒါပေမဲ့ဘလောက်ပဲရမလဲဒီခွက်ပြည့်တဲ့လောက်ပဲရမယ်ဒါမှမဟုတ်တင်ကဒီခွက်လောက်နဲ့ခံမှာနှစ်ခွလုံးတစ်ခွက်ပဲနှစ်ခွလုံးတစ်ခွက်ပဲ Okay ဒါလည်းခွက်ပဲခုနကလည်းခွက်ပဲဒါပေမဲ့ခွက်ချင်းအတူတူဒါတော့အလိုများတယ်တင်ဒါနဲ့ခံမယ်ဆိုရင်တော့တင်အများကြီးရလိမ့်မယ်။တင်ဘလို့အတင်းချိန်ပမာဏနဲ့ဖျားစီလာလေ။ဒီခွက်လား။ဒါမှမဟုတ်ဒီခွက်လား။နှစ်ခုလုံးတစ်ခွက်ပဲ။ဒါမဲ့အတင်းချိန်ပမာဏတော့ကွာသွားပြီ။အတင်းပမာဏကဘလောက်လဲ။တင်ပမာဏအလွန်ကြီးမားပါစေ။ကိုရောကျွန်တော်ဒီလောက်နဲ့မကျေနပ်ဘူး။ကိုရောဒီလောက်နဲ့ကျွန်တော်မရောက်ရင်ကိုရောကျွန်တော်စာငတ်သေးရယ်ကိုရောကျွန်တော်ဒီဓမ္မကတာပြီးသုံးပါကိုရောကျွန်တော်ဒီဓမ္မကတာပြီးဘိတ်သိပ်ပါကျွန်မသိတယ်အဲ့ဒီ feeling က comfortable မဖြစ်ဘိုက်စားတဲ့ feeling ဘလို့မှ comfortable မဖြစ်ဘူးဒါလိုပဲဝိညာဉ်ရမှာစာငတ်တဲ့ feeling ကဘလို့မှ comfortable မဖြစ်ဘူးဒါမဲ့တင်ပြေဝခြင်းခံစားလိမ့်မယ်တင်မစာငတ်တော့တင်ပြဿနာတက်ပြီးဖြစ်တယ်တင်စာငတ်နေသေးသေးတင်ပြေဝခြင်းခံစားလိမ့်မယ်ဆက်ပြီးတော့ပြောတယ်အချင်းသူဒီစင်းရဲ့ဤထိုသူ၌ရှိသည်မြကိုပင်နှုတ်လိမ့်မည်ကဲလို့တင်မစာငတ်တော့ဘူးဆင်းရဲတယ်ဝိညာဉ်ကြီးကမှဆင်းရဲတယ်တေးနေတယ်စွရဲတင်ကိုဖះပေးထားသမျှလောက်ပြန်ပြီးတော့နှုတ်လိုက်မယ်အနှုတ်ခံရမယ်နော်အချိုးတယ်အော်ဘာတွေနှုတ်လဲအရင်တုန်းကရှိထားတဲ့အရာလေး passion လေးနည်းနည်းတော့နှုတ်သွားမယ်ဖះအသိန်းတော်ကိုဖះတကယ်ဘုန်းတော်မပြတော့တယ်လို့ပဲ dark age မှာအသိန်းတော်ကိုဖះပဲမလှဲ့တော့ကျမပြောမယ်ကျမပြောကိုယ်လိုကိုဗစ်ဖြစ်လို့ဖះပဲမလှဲ့ဘူးမလုံနဲ့တော့မလုံနဲ့လုံးဝမလုံစေချင်ဘူးဖះမျက်နှာလွဲသွားရင်ပိုဆိုးမယ်ဖះကိုစပြီးမျက်နှာမလွဲနဲ့ဖះကပြောငါ့ကိုချင်းကတ်ကြတော့ငါဒီတနို့ထန်သူချင်းကတ်မယ်ငါထန်နေစုတ်ခွာဖះလည်းစုတ်ခွာမှာဖြစ်တယ်အေးဒါပေမဲ့ကျမတို့ကဖះမရှိလို့မှမရတာဖះခင်ကျမတို့မရှိလေဘာမှမဖြစ်ဘူးကျမတို့ကဖះမရှိလို့မရဘူးဖြစ်တယ်ကိုဗစ်ကြောင့်ပြခိုးလို့ကြောင့်ပြဒီလို့ကြောင့်ပြပြီးဖះကိုမျက်နှာလွဲဖို့မစင်စားပါနဲ့ဒါဟာတိတ်ကိုအနေရများတဲ့ကိစ္စဖះမျက်နှာလွဲသွားရယ်ဖះမျက်နှာလွဲတက်လာကျွန်မခုနကတော့ကြမ်းကြက်တွေအများကြီးနဲ့ဥပမာပေးခဲ့ပြီဖះကသူ့ကိုမဆန်ငက်တဲ့လူစီကိုရောင်လို့တောင်လာမှာမဟုတ်ဘူးဖြစ်တယ်နှစ်400ဖះတိတ်ဆိတ်ခဲ့တယ် why ဖះတကယ်ဒီလောက်လူသားကိုချစ်တာဘာလို့အတန်တိတ်သွားတာလဲဖះကင်တော့မတိတ်ချင်ပါဘူး။ဒါပေမဲ့သူ့ရှာတဲ့လူမရှိတော့။ဒီလေရှာတဲ့သူတွေ Martin Luther လို့ဖះကိုပြန်ပြီးရှာတဲ့သူတွေပေါ်လာတဲ့အခါမှာဖះသခင်တို့သူတို့ကိုသူတို့ဖះရဲ့ရှိမှမှာအားပေးတယ်။ကိုကိုကိုအားပေးတယ်။လူတွေအားလုံးပတ်ဝန်းကျင်တွေအားလုံးကတော့ reject လုပ်တယ် reject ဒါပေမဲ့သူတယောက်လေးဖះကိုအားပေးဖះသခင်ရှိမှသူ့ကိုသူခွန်အားယူတယ်ဖះကိုစာငတ်တယ် note ထောက်မှုစာငတ်တယ်အဲအဲ့ဒီလူမျိုးလူတွေရှိမှပဲလာမှာဖြစ်တယ်။ကျမတို့အဲ့လိုလူတွေဖြစ်ရအောင်ကျမတို့ဘဝကိုစက္ကရအောင်အခြေအနေတွေကိုအကြောင်းပြပြီးပြဿနာတွေကိုအကြောင်းပြပြီးဟိုးကျမတို့ခံစားချက်တွေကိုအကြောင်းပြပြီးတော့ဖះရနဲ့ဝေးဖို့ရန်အတွက်အကြောင်းမဖန်ပါနဲ့ကျမတို့အားလုံးဖះသခင်ကိုလိုအပ်တယ်ကျမတို့ဖះကိုစာငတ်ဖို့လိုတယ်ကျမတို့စာငတ်တဲ့အတိုင်းကျမတို့အားဖြင့်ဖះဘုန်းထင်ရှားလိမ့်မယ်လောကကြီးမှာအာမင်